ောင်းခင်မှာတိမ်တွေညှို့လာရင်တိမ်တွေမှိုင်းလာရင်စိုးရိမ်တော့ကရောက်ရတဲ့ဒီနေ့ရာသီဥတုပြောင်းလဲမှုဖြစ်စဉ်တွေဆိုးရွားနေတဲ့ခေတ်ကြီးထဲမှာကျွန်တော်တို့နေထိုင်နေကြရပါတယ်။လွန်ခဲ့တဲ့10နှစ်တုန်းကအေရဝီတိုင်းဒေသကြီးထဲမှာနာဂင်ဆိုင်ကလုန်းမုန်တိုင်းတဲ့ကြောင့်လူတွေသိမ်းနဲ့ချီသေဆုံးခဲ့ရပါတယ်။နောက်ထပ်လူသန်းပေါင်းများစွာဟာလည်းပဲအသက်အိုးအိမ်တွေထိခိုက်ခဲ့ရပါတယ်။အခု10နှစ်ပြည့်တဲ့အခါကျွန်တော်တို့နာဂင်ဆိုင်ကလုန်းမျိုးဆိုးရွားတဲ့ရာသီဥတုဒဏ်တွေကြုံခဲ့ရရင်ရင်ဆိုင်ဖို့အဆင်သင့်ဖြစ်ပြီလား။ဘာတွေပြင်ဆင်ထားဖို့လိုအပ်သလဲ။ဒီတစ်ပတ် DPP တစ်ပတ်ရဲ့အထူးအစီအစဉ်ဖြစ်တဲ့ Debate Academy စီစဉ်ကိုဒဂုံတက္ကသိုလ်ကနေတင်ဆက်ပေးမှာပါ။ကျွန်တော်နေသွင်းခြင်းပါ။လာပါခင်ဗျာ DPP debate အစီအစဉ်ရဲ့ကျွန်တော်အထူးအစီအစဉ်တစ်ခုဖြစ်တဲ့ debate academy အစီအစဉ်ကျွန်တော်အခုဒဂုံတက္ကသိုလ်ကနေပြီးတော့မှတိုက်ရိုက်တင်ဆက်ပေးမှာဖြစ်ပါတယ်ကျွန်တော်ဒီနေ့ဆွေးနွေးမယ့်ခေါင်းစဉ်ကရာသီဥတုပြောင်းလဲခြင်းနဲ့သဘာဝကဗေးကြိုတင်ကာကွယ်ရေးဆိုတဲ့ခေါင်းစဉ်နဲ့ဆွေးနွေးသွားကြမှာဖြစ်ပါတယ်ခင်ဗျာအဲ့တော့ဒီနေ့ဆွေးနွေးပွဲအတွက်အဓိကဖိတ်ကြားထားတဲ့ပုဂ္ဂိုလ်တွေနဲ့ကျွန်တော်မိတ်ဆက်ပေးပါမယ်ကျွန်တော်အဓိကဆွေးနွေးမယ့်ဆရာမကတော့လူမှုဝန်ထမ်းကယ်ဆယ်နဲ့ပြည်လည်နေရာချထားရေးဝန်ကြီးဌာနအောက်ကဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုဦးစီးဌာနကညွှန်ကြားမှုဖြစ်တဲ့ဒေါ်ဖြူလက်လက်ထွန်းဖြစ်ပါတယ်ခင်ဗျာကျွန်တော်ဒီနေ့ခေါင်းစဉ်ပေါ်ဆရာမရဲ့ရာသီဥတုပြောင်းလဲခြင်းနဲ့သဘာဝကဗေးကြိုတင်ကာကွယ်ရေးပေါ့အခုကျွန်တော်တို့ဆွေးနွေးပွဲလုပ်နေတဲ့အချိန်မှာတိုင်းနယ်ပြည်တော်တော်များများမှာရည်ကြီးတာနဲ့ကြုံနေရတယ်။ဝန်ကြီးရောဒုဝန်ကြီးရောနိုင်ငံတော်အတိုင်ပင်ခံရောတော်တော်နေရာတော်တော်များများတွားနေကြတာကျွန်တော်သတင်းတွေမှာတွေ့ရပါတယ်။အဲ့တော့ကြိုတင်ကာကွယ်ရေးလို့ပြောတဲ့အခါကျတော့ကျွန်တော်တို့များကြိုတင်ကာကွယ်မှုအချိန်များနှောင့်နေပြီလား။ဆရာမအဲ့ကနေစပြင်ကောင်းမှထင်ပါတယ်။ဒီရေဘေးအန္တရာယ်နဲ့ပတ်သက်ပြီးတော့နှစ်စဉ်ကျမတို့မှာ2015တုန်းကဆိုတော်တော်ဆိုးဆိုးဝါးတနိုင်ငံလုံးကြုံတွေ့ခဲ့ရတယ်။အဲ့ဒီကအတွေ့အကြုံတွေသင်ခန်းစာတွေကျမတို့ဟိုရှိခဲ့တယ်ပေါ့နော်။သင်ခန်းစာတွေရှိခဲ့တယ်။အဲ့တော့ဘလို့ကြိုတင်ပြင်ဆင်မှုတွေကြိုတင်ကာကွယ်မှုတွေလုပ်ရမယ်ဆိုတော့စီမံချက်တွေပေါ့နော်။အဲ့လိုမျိုးတွေဆောင်ရွက်ခဲ့ပါတယ်။ဒါပေမဲ့သဘာဝဘေးအန္တရာယ်ဆိုတာကတော့သူကကျမတို့ကသဘာဝတရားကြီးနဲ့ရှင်ပြိုင်ပြီးလုပ်ရတာလေနော်။သဘာဝဘေးအန္တရာယ်ကျမတို့ကြိုတင်ပြင်ဆင်ထားတဲ့ကြိုတင်ကာကွယ်ထားတဲ့အတိုင်းအတာထက်သူကကျော်လွန်သွားမယ်ဆိုရင်တော့လေကျမတို့ရဲ့ကြိုတင်ပြင်ဆင်မှုကာကွယ်မှုကအာနယ်သွားတယ်ပေါ့နော်။အဲ့လိုမျိုးလေးပေါ့ဟုတ်အခုဖြစ်နေတဲ့ဟာတွေကကျမတို့စဉ်းစားတဲ့ဘောင်ကိုကျော်သွားတာဆိုအဲ့လိုမျိုးတော့မဟုတ်ပါတော့ဆရာအခုကျမတို့ကဘာကြီးလှုပ်ထားလဲဆိုအခုဆရာပြောသလိုကြိုတင်ကာကွယ်ရေးတွေဘာကြီးလှုပ်တယ်အဲ့ဒါလေးကိုကျမအရင်ပြောဒီရေဘေးဆိုရင်နှစ်တိုင်းကြုံရမယ်အဲ့တော့ကျမတို့တွေအရင်အထက်ပို့ပြီးတော့ကျမတို့လှုပ်ခဲ့တယ်ပေါ့အခုဆိုရင်ဆက်လီတွေ fiber ဆက်လီတွေအစီး200လောက်တော့ရှိပြီပေါ့စုစုပေါင်းမယ်ဆိုလို့ရှိရင်ပေါ့နော်အဲ့ဒါလေးဒီနေ့တိုင်းနေအားလုံးကျမတို့ဖြန့်ခွဲပေးထားတယ်နောက်က live jacket တွေ live jacket တွေဖြန့်ခွဲပေးထားတယ်နောက် speed boat တွေရှာဖွေကယ်ဆယ်ရေးလှုပ်ဖို့ပဲဖြစ်ပေါ့နော်ဒီရွှေပြောင်းပေးဖို့အဲ့လိုမျိုးတွေပေါ့ဆောင်ရွက်ထားတယ်နောက်ကျမတို့ထောက်ပံ့နိုင်ဖို့အတွက်ဆိုလို့ရှိရင်ကျမတို့ဒီနေ့တိုင်းနေအကုန်လုံးမှာတူလာအောင်ရှိတယ်ဒီတဘာဘေးကတော့ကျမတို့ဝန်ကြီးဌာနတခုတည်းဆောင်ရွက်လို့ရတာလည်းမဟုတ်ဘူးအားလုံးနဲ့ပူးပေါင်းဆောင်ရွက်တာခုနကဆရာပြောတဲ့ကြိုတင်ကာကွယ်ရေးဆိုလို့ရှိရင်ဥပမာအဖြစ်တာတမန်တွေပြုလုပ်မယ်ပေါ့နော်ထိမ့်သိမ့်မယ်ပြုလုပ်မယ်ဒီလိုမျိုးလုပ်ငန်းဆိုရင်ကျမတို့ဝန်ကြီးဌာနရဲ့လုပ်ငန်းမဟုတ်ဘူးဒါဆိုလို့ရှိရင်လေယာဉ်ဆိုင်ပြုဥပမာ10မြောင်းတာတမန်သူ့ရဲ့သက်ဆိုင်ဝန်ကြီးဌာနတွေရှိတယ်ပေါ့အဲ့လိုဝန်ကြီးဌာနတွေအားလုံးကစုပေါင်းပြီးတော့လှုပ်ကြတယ်ဟုတ်အဲ့တော့ဆရာတို့ကျမတို့ဝန်ကြီးဌာနရဲ့အဓိကခက်ခဲကဘယ်လိုမျိုးလဲဥပမာကျွန်တော်သိချင်တာငွေကြေးလာခုနလိုလူသားဟိုဝန်ထမ်းအနေနဲ့ပြဿနာလားဆိုတော့အဓိကတော့လူရင်အားအဓိကပေါ့နော်လူရင်အားကျမတို့မှာအရင်နေပါတယ်ကျမတို့ရဲ့ဝန်ကြီးကျမတို့ဦးစီးဌာနပေါ့နော်ကျမတို့ဝန်ကြီးဌာနမှာဆိုလို့ရှိရင်ဦးစီးဌာန3ခုရှိတယ်3ခုရှိတော့ကျမတို့ကကြတော့ဘေးရနေဆိုင်ရာစီမံခန့်ခွဲမှုဦးစီးဌာနနောက်တစ်ခုကလူမှုအနေဦးစီးဌာနနောက်ထပ်အခုထပ်ပြီးတော့အသိဖွဲ့စည်းထားတာပြန်လည်ထူထောင်ရေးဦးစီးဌာနအဲ့တော့ဦးစီးဌာန3ခုထဲမှာကျမတို့ရဲ့ဘေးရနေဆိုင်ရာစီမံခန့်ခွဲမှုဦးစီးဌာနဒီတစ်ပါးဘေးရနေနဲ့ပတ်သက်ပြီးတော့ဆောင်ရွက်ရတာပေါ့အဲ့တော့ကျမတို့ဦးစီးဌာနရဲ့ဖွဲ့စည်းပုံအင်အားက8000ကျော်ရှိတယ်သူရခွင့်ပြုပေါ့နော်တတ်မှတ်ထားတဲ့ဟာ8000ကျော်ရှိတယ်ဒါမှမဟုတ်အခုလက်ရှိခန့်ထားတာ900ကျော်ပဲရှိတယ်အဲ့တော့လူဦးရေကတော်တော်လေးတော့နည်းသေးတာပေါ့နော်နည်းတဲ့အချိန်မှာကျမတို့တွေကိုယ်တိုင်ဟိုမြေပြင်ကိုကွင်းဆင်းပြီးတော့အခုလိုမျိုးဆောင်ရတဲ့အခါမှာဆိုရင်တော့လူရင်အားတော်တော်လေးနည်းတယ်ကျမတို့မခန့်နိုင်တာလားလူတွေကမလုပ်ချင်ကြတာဟိုခန့်မှာအခုဆရာပြောလို့ဆိုအခုဆိုဖွဲ့စည်းပုံကအခုမှစပြီးတော့တဖြည်းဖြည်းနဲ့တိုးပြင်းတာဖြစ်တဲ့အတွက်ကျမတို့ဟိုခန့်မှာလည်းအလုပ်တွေလည်းမကြခဏဆိုခေါ်နေတယ်ဥစည်းရာရှိတွေခေါ်တယ်ဒူးဥစည်းမှုတွေခေါ်တယ်ငယ်တန်းစေးတွေခေါ်တယ်ပေါ့နော်တဖြည်းဖြည်းနဲ့တစ်နှစ်ပြီးတစ်နှစ်ခန့်ရတယ်သူတစ်နှစ်ထဲမှာဒီဟာကြီးအကုန်ခန့်လို့လည်းမရဘူးဘတ်ဂျက်အရာပေါ့နော်အဲ့လိုမျိုးမခန့်နိုင်ခင်ကာလာချားမှာတော့ကျမတို့ကသက်ဆိုင်ဝန်ကြီးဌာနတွေရောဆိုရဖွဲ့တွေရောနောက် CSO တွေပေါ့နော်လူမှုရေးအဖွဲ့အစည်းတွေအဖွဲ့အစည်းတွေနဲ့ကျမတို့မြေပြင်မှာလည်းတကယ်ကိုပူးပေါင်းပြီးတော့ဆောင်ရွက်တယ်ဟုတ်ကဲ့ဒါကျမတို့ဝန်ကြီးဌာနဦးစီးဌာနအနေနဲ့ပြောမယ်ဆိုရင်တော့လူအင်အားခုနက
ြောလို့ပေါ့နော်အဓိကခက်ခဲအဲ့တစ်ချက်ရှိတယ်နောက်ခါကျတော့ပစ္စည်းကရိယာပေါ့ခုမှငလျင်ငလျင်နဲ့ပတ်သက်တယ်ဆိုလို့ရှိရင်အဲရှာဖွေကယ်ဆယ်ရေးပစ္စည်းအားတခြားဘေးတွေကိုရှာဖွေကယ်ဆယ်ရတဲ့ပစ္စည်းမျိုးနဲ့မျိုးစားတွေမတူနိုင်ဘူးပေါ့နော်သူ့ကိုကယ်ဆယ်ရတာပုံစံတစ်မျိုးဖြစ်မှာအဲ့တော့အဲ့လိုပစ္စည်းကရိယာတွေနောက်နည်းပညာပိုင်းတွေဒါတွေလည်းလိုအပ်ချက်တွေရှိပါသေးတယ်ဆရာနောက်တစ်ခုကတော့ဘတ်ဂျက်ပေါ့နော်ပြောလို့အဲ့တော့ဆရာဆရာဦးရွှေသူကျွန်တော်ပစ္စည်းကရိယာနဲ့ဆွေးနွေးခြင်းဆရာပြောကြောနေတဲ့မှာကျွန်တော်စဉ်းစားမိတာရှိပါတယ်ဥမာကျွန်တော်တို့2015လောက်ကစပြီးတော့မှတဘာဝကပ်ဘေးတွေကစိတ်စိတ်လာတာဗောနော်နံပါတ်1ကကျွန်တော်သိချင်တာကျွန်တော်တို့တွေကာကွယ်ဖို့အတွက်အချိန်နှောင်းနေပြီလားကျွန်တော်တို့တွေခံစစ်ဘက်ကိုရောက်နေပြီလားနောက်တစ်ခုကကျတော့အခုဆီမားကအခက်အခဲတွေကိုတင်ပြနေတာဗောဆီမားလုတ်တော့လုတ်နေတယ်ဒါပေမဲ့လက်တွေ့သဘောတရားရတော့ခက်ဖြည်းဖြည်းသွားမှရမယ်ဘတ်ဂျက်ကိစ္စတွေရောခဏလူတပြိုင်တည်းခန့်ဖို့ကိစ္စတွေရောအများကြီးရှိနေတော့ရက်ဘက်ဖွဲ့စည်းနေတဲ့ပူပေါင်းပြီးတော့မှလုပ်ရင်ရမလားဒါမှမဟုတ်အစိုးရအနေနဲ့ဒီထက်ကောင်းတဲ့စီမံကိန်းတွေပေါ့ဒီထက်ကောင်းတဲ့လက်တွေ့ကြတဲ့လုပ်ငန်းတွေလုပ်လို့ဖြစ်နိုင်လားဆရာဘယ်လိုစဉ်းစားကြည့်ရအပြင်အော်နံပါတ်1ချက်ကျွန်တော်တို့သတိထားမယ်အချက်ကတော့ကျွန်တော်တို့ကြုံတွေ့နေရတဲ့ရာသီဥတုပြောင်းလဲခြင်းဟာကျွန်တော်တို့ကိုယ်တိုင်ဟိုရင်ဆိုင်ကြော်လွားနိုင်ဖို့အတွက်ကိုတင်တော်တော်ခက်ခဲတဲ့အနေအထားမှာရှိတယ်ကျွန်တော်တို့ဘလောက်စူးစမ်းအားထုတ်ပေါ့လေနိုင်ငံတော်ကသူတတ်နိုင်လောက်သူစူးစမ်းလုပ်နေပြီမယ်ကျွန်တော်တို့မှာအကန့်အသတ်ချက်တွေအများကြီးရှိတယ်ငွေအားကန့်အသတ်ချက်ရှိမယ်ဆောင်းအောင်ပြောတဲ့ဝန်ထမ်းအကန့်အသတ်ချက်ရှိမယ်နောက်တစ်ခုကဌာနဆိုင်ရာတွေယာထဲမှာပူးပေါင်းဆောင်ရွက်ဖို့ကန့်အသတ်ချက်ရှိမယ်အဲနောက်ဆုံးညတော့ပြည်သူတွေကိုယ်တိုင်ပူးပေါင်းပါဝင်ဆောင်ရွက်ဖို့ကအရေးကြီးနေတယ်ပေါ့နော်ဆိုတော့ဒီကန့်အသတ်ချက်တွေရှိနေတော့လည်းပဲကျွန်တော်တို့ကတတ်နိုင်များစူးစမ်းပြီးတော့ဖြည့်ရှင်းမှသာလေကျွန်တော်တို့ကအကောင်ဆုံးကျွန်တော်ရင်ဆိုင်နိုင်မယ်ဘာလို့ဆိုတော့ဒီကမ္ဘာရာသီဥတုပြောင်းလဲခြင်းကကျွန်တော်တို့ပြီးခဲ့တဲ့နှစ်တည်းပြန်ဆိုင်ပိုစိတ်လာတယ်ဖြစ်သွားတဲ့ကိစ္စမှာစဉ်းစားနေရဘီလင်းတို့တရင်းနာယီတို့ကဘာကြောင့်ဖြစ်တာလဲကျွန်တော်ဖြစ်နေကြ ARVD မြစ်ကြီးနဲ့ချင်းနှင်းမြစ်ကမဖြစ်ပဲဆိုတော့အဲ့ဒီမှာကျွန်တော်တို့ဖြစ်နိုင်ခြေရှိတဲ့ရှင်း explanation ပေါ့ရှင်းပြနိုင်တာမိုးရွာတာတနိုင်ငံလုံးတပြေးကြီးရွာတာချင်းအတူတူအဲ့ဒီမှာကွက်ပြီးဖြစ်တယ်ဆိုတော့အဲ့မှာရှိနေတဲ့သဘောကဝင်းကျင်နေတာအရင်အတည်းပျက်စီးသွားတာကြောင့်အဲ့ဒီနောက်ခုကသွားပြီးတော့ထိခိုက်နေရလားတောင်းလို့လဲထူးခြားပြီးတော့ကွက်ကြားမှုပေါ့ဗျာအရှိတ်ဘက်ကလာတဲ့မိုးနောက်ဘက်ကလာတဲ့မိုးတော့မဟုတ်ပဲနဲ့အရှိတ်ဘက်ကလာတဲ့မိုးကအဲနာလေးတွေပူရွာလို့ဖြစ်တာလားဒါကတော့ကျွန်တော်လဲဒီရက်ပိုင်းတွင်းမှာဟိုခင်ကနန်းချက်လက်တွေကိုမကြည့်နိုင်တဲ့အတွက်မတုံ့တန်တာဒါပေမဲ့ဖြစ်နေရေးချခုရှိတာကိုပဝင်းညင်ပို့ပြီးတော့ဆုံးရှုံးနေဘာလို့ဆုံးရှုံးလဲဆိုတော့အဲ့နေရာတွေကလုံးကငင်းချမ်းရင်းနဲ့ဆက်ဆက်နေတဲ့နေရာတွေပါဖြစ်တဲ့အတွက်ပူပဝင်းညင်ပြုံးတော့တဲ့ခါမှာအောက်ခြေမှာ downstream နော်မြောက်ဘက်မှာရှိတဲ့ဒေတာတွေအကုန်လုံးကတရင်းနာကြီးမြေပိုင်းရောဘီလင်းမြေမှာရောလာပြီးထိနေလို့ကျွန်တော်ပြောတယ်။ဒါကြောင့်မို့လို့ကျွန်တော်တို့ဆိုလိုချင်တာကအကောင်းဆုံးနည်းကတော့ဘာလဲဆိုရင်ရှိပြီးသားပတ်ဝန်းကျင်ကိုထိန်းသိမ်းဖို့နဲ့နော်ကြုံလာမဲ့ရာသီဥတုကိုကျော်ဖို့ကလည်းဒီ ecological base restoration လို့ခေါ်တဲ့သဘာဝဝန်းကျင်ကိုအခြေခံတဲ့နော်ပြန်လည်ထူထောင်ရေးလုပ်ငန်းထိန်းသိမ်းရေးလုပ်ငန်းတွေပဲကျွန်တော်ကျော်လွှားနိုင်မယ်။အဲ့တော့ဘယ်လောက်ထိကျော်လွှားနိုင်မယ်လဲတော့မသိဘူး။တို့တော့လည်းတန်တဲ့များကျွန်တော်လိုရမယ်။အဲ့တွေ့အကောင်လုံးပူပေါင်းဆောင်ရွက်ဖို့လုပ်ဖို့လိုတယ်။တော်ညိုကျွန်တော်နဲ့လှည့်ပေးလိုက်ချင်ပါလေ။ဆရာတို့ကအောက်ခြေမှာလည်းဆက်ဆက်ပြီးတော့မှလှုပ်နေခါကြတော့လေပြည်သူလူထုကြားထဲမှာသဘောပေါက်ဉာဏ်ထိသိမ်းနဲ့ပတ်သက်တဲ့အသိပညာပူပေါင်းဆောင်ရွက်မှုဘလို့မြင်ရလဲဒီမှာဒီမှာပြီးခဲ့တဲ့နှစ်တွေပြန်ကြည့်လို့ရှိရင်တက်လာသလားဒေါင်းပွင့်ဒီတိုင်းဒီတိုင်းဖြစ်နေလားခုနကမဖြစ်ချင်းသဘောပေါက်ဘေးအန္တရာယ်ဆိုတာကဘုံเนาะဒီဝန်ကြီးဌာနအနေနဲ့ဘလို့တတ်မှတ်ထားတာလဲပေါ့เนาะဘယ်ဟာတွေကိုသဘောပေါက်ဘေးအန္တရာယ်လို့ခေါ်တာလဲပေါ့เนาะဟုတ်အဲ့ဒါ definition ဘက်ကိုပြန်ရောက်သွားမှာအဲ့ဒါသဘာဝဘေးရနေဆိုတော့ဘယ်လိုဟာမျိုးလဲဆက်မလဲဟုတ်ကဲ့သဘာဝဘေးရနေဆိုတော့ကျမတို့2023မှာထုတ်ထားတဲ့ဥပဒေထဲမှာလည်းပြဋ္ဌာန်းထားတာပေါ့နော်သဘာဝဘေးရနေရယ်ဆိုပေမဲ့လည်းသဘာဝကြောင့်ဖြစ်တဲ့ဘေးရနေတွေရောလူတွေကြောင့်ဖြစ်တဲ့ဘေးရနေရောအခုဆိုရင်ရခိုင်ဘက်မှာဖြစ်တဲ့ conflict တွေရှိမှာရှမ်းပြည်နယ်ဘက်ကချင်ပြည်နယ်ဘက်အဲ့ဒီ conflict တွေအကုန်လုံးလည်းဒီသဘာဝဘေးရနေထဲမှာပါရှိပါတယ်နောက်ခါကျတော့အဲ့လိုဆက်ယုံလုံယုံတွေပောက်ကွဲလို့ပဲဖြစ်ဖြစ်ပေါ့နော်အဲ့လိုမျိုးအနေရီအကုန်လုံးပါပါတယ်ဆရာတော်တိန်ဒီဥပက်ကိုကျွန်တော်လှည့်ပေးလိုက်ချင်ပါတယ်အဲ့တော့ကျွန်တော်ပြည်သူလူထုကြားထဲမှာတဘာဘေးရအနေနဲ့ပတ်သက်တဲ့အသိပညာတွေဒီနှစ်ပိုင်းတွေထဲမှာတက်လာသလားကျလာသလားတန့်လာလားလစ်လူရှူထားလားကျွန်တော်အဲ့ဒါပြည်သူပြည်သူလူထုကဟိုအစိုးရကပဲဖြစ်ဖြစ်ရက်ဖက်ဖွဲ့စည်းတွေကပဲဖြစ်ဖြစ်ရရှိတဲ့ဘဟုတုတရရှိမှုထက်ပေါ့နော်ကိုယ်ပိုင်အတွေ့အကြုံခံစားလိုက်ရတဲ့အပေါ်မှာ experiential learning ပေါ့အဲ့ဒီကရတဲ့ဟာကပုံများတယ်လို့ဒီမှာ narcissism လိုမျိုး narcissism လိုဟာမျိုးကပြည်သူလူထုကိုနှိုးဆော်လိုက်ပါတယ်နှိုးထလိုက်ပါတယ်ဆို experiential learning ကပဲရတာပုံများပါတယ်နောက်တစ်ခုနဆံမတို့ဆွေးနွေးသွားတဲ့အထဲမှာပါတဲ့တဘာဝဘေးအန္တရာယ်ဆိုတဲ့ definition ပေါ့နော်အဲ့ဒီမှာထည့်စဉ်းစားစရာကဟုတ်ပါတယ်တဘာဝဖောက်ပြန်လို့ရာသီဥတုဖောက်ပြန်လို့ဖြစ်တဲ့ဘေးအန္တရာယ်ရဲ့လူကပြုလုပ်ဖန်တီးလိုက်တဲ့ဘေးအန္တရာယ်ပေါ့လူကပြုလုပ်ဖန်တီးလိုက်တဲ့ဘေးအန္တရာယ်ထဲမှာတော့မှကျမတို့ကပြိပခါကိုပဲ highlight လုပ်ကြပါတယ်ဒါမှားယွင်းပါတယ်ပြိပခါကတစ်ခုတည်းဆောင်ဖြစ်တဲ့ဟာမဟုတ်ဘဲနဲ့နိုင်ငံတော်စီမံကိန်းကြီးတွေ industrial plan ကြီးတွေကနေပြီးတော့ရိုက်ခတ်လိုက်တဲ့ဟာတွေကလည်းအများကြီးရှိပါတယ်ဥပမာမွန်ကြီးနယ်ဆိုရင်ဘယ်တော့မှတစ်သက်လုံးကြီးမကြီးခဲ့ဘူးနှစ်20ဘက်ကိုပြန်ပြီး timeline ကိုပြန်ကြည့်လိုက်ရင်ဒီနှစ်ကမှနှစ်20အတွင်းမှာအကြီးအကျယ်ဆုံးနှစ်ကို
ဖြစ်တာမျိုးပေါ့နော်။ဘာကြောင့်ဖြစ်လာတလဲလို့ကျမတို့ဒါတွေပြန်စဉ်းစားကြည့်လိုက်ရင်မွန်ပြည်နယ်ပြည်ပြည်ရင်းစစ်ရက်ခဲ့တာ1994တည်းကရက်ခဲ့တယ်။ဆိုတော့ပြိဖက်ခါကြောင့်မဟုတ်ဘူး။ဒါဆိုရင်ဘာတွေရှိသေးလဲလို့ကြည့်လိုက်တော့ National Plan တွေရှိနေတယ်။ဒါတွေကကျမတို့ထက်သွင်းစဉ်းစားရမယ့်အချက်ပေါ့နော်။လူလုံးတဲ့ဟိုလူလုံးမှုကြောင့်လူကြောင့်ဖြစ်သွားတဲ့တဘာဝဆိုးချိုးလို့ပြောမယ်ဆိုရင်အခုဆိုရင်ရခိုင်ဒေသဒီအေယာဝတီမြစ်ကမဟုတ်တဲ့ဒေသကြီးတွေမှာရှိတဲ့အစည်းဆက်တွေအများကြီးရှိနေတယ်။ဒါတွေအစည်းဆက်အထူးစည်းဝါးရေးဆောင်ကြီးတွေရှိနေတယ်။ဒီထူးစည်းဝါးရေးဆောင်ကြီးတွေဖြစ်ပေါ်လာဖို့ဆိုတာဆိုရရှေ့မှာ10နှစ်မကပလန်တွေလှုပ်ထားပြီးပြီးတစ်တော်တွေခုတ်ရောင်းထားပြီးပြီးမြေတွေကိုကြိုက်တယ်လို့တူးဆွအကုန်လုံးလှုပ်ထားပြီးပြီးဟိုနောက်တစ်ခါဟိုဌာနတစ်ခုနဲ့တစ်ခုရဲ့ပေါင်းစပ်မှုပလန်ပေါ့နော် development plan တွေကပေါင်းစပ်မှုမရှိနေဘူး။ခုမှလေယာစိုက်ပျိုးရေးကလှုပ်လိုက်တဲ့ plan နဲ့တစ်တော်ရဲ့ plan တွေကပေါင်းစပ်မှုမရှိနေတော့ဒီ dam တွေစောက်တယ်ရေလွှဲကာတာတွေစောက်တယ်ဆိုတာတွေကနေပြီးတော့လေတဘာဝကိုထိခိုက်စေတယ်လူလုတ်တဲ့ဟာတွေပဲဖြစ်ပါတယ်ပေါ့ဆိုတော့ကျမတို့ကကြိုတင်ကားခွဲရေးလို့ပြောမယ်ဟိုခုနကတဘာဝဘေးအန္တရာယ်အသိပညာဘေးရေးလို့ပြောမယ်ဆိုရင်လေပြင်းဘလောက်တိုက်တယ်မိုးဘလောက်ရွာတယ်ဆိုတော့ဟာထက်ကြော်တဲ့ဘဟုတုတမျိုး conceptual တစ်ခုလုံးကိုပေးဖို့လိုအပ်တယ်လို့ကျမမြင်ပါတယ်ရှင့်ဟုတ်ကဲ့အဲ့တော့ဆိုရင်တော့ကျွန်တော်တို့ပထမပိုင်းဒီလောက်နဲ့ပဲကျွန်တော်တို့ခဏရက်ပါမယ်ဒီကကျွမ်းကျင်သူတွေပြောနေတဲ့အထက်မှာကျွန်တော်နားလည်သွားတာနှစ်မျိုးရှိပါတယ်။နံပါတ်1ကျွန်တော်တို့မှာကမ္ဘာရာသီဥတုပြောင်းလဲမှု Global Warming လို့ခေါ်တဲ့ Climate Change လို့ခေါ်တဲ့ဖြစ်စဉ်ကြီးတစ်ခုနဲ့ကျွန်တော်တို့မလွဲမသွေရင်ဆိုင်နေရတယ်။ဒါကြီးကိုကျွန်တော်တို့ကြော်လွှားဖို့ခက်တယ်။တပြိုင်နက်ထဲမှာကျွန်တော်တို့ကိုယ်တိုင်ကျွန်တော်နိုင်ငံအတွင်းမှာကျွန်တော်တို့သဘာဝပတ်ဝန်းကျင်ထိသိမ်းရေးနဲ့ပတ်သက်ပြီးတော့မှခေတ်ဆက်ဆက်ပေါ့နော်။ရုံရွတ်ပြက်စီးခဲ့တဲ့အကျိုးဆက်ကိုကျွန်တော်တို့ရင်ဆိုင်နေရတယ်။အဲ့ဒါဆိုရင်ဒီဖြစ်စဉ်ကြီးနှစ်ခုရဲ့အကျိုးဆက်ကိုကျွန်တော်တို့တပြိုင်နက်တည်းရင်ဆိုင်နေရဖြစ်တယ်။ဒါကိုကျွန်တော်တို့ဘယ်လိုကြော်လွှားကြမလဲ။ဒုတိယပိုင်းမှာဆက်ပါမယ်။အခုတော့ဒီနေ့ခေါင်းစဉ်နဲ့ပတ်သက်တဲ့ DBB debate ရဲ့သတင်းပေးပို့ချက်ကိုကြည့်အောင်။မနိုင်ငံကိုနာဂစ်မုံတိုင်းကြီးဝင်ရောက်တိုက်ခတ်ခဲ့တာပြီးခဲ့တဲ့မေလမှာ10နှစ်ပြည့်ခဲ့ပါတယ်။မုံတိုင်းတန်ကြောင့်မလို့လူတသိန်းခွဲလောက်တည်ဆုံးပြီးတော့အင်အားအဆောက်အုံက8သိန်းခွဲနဲ့လူဦးရေပေါင်း17သန်းကျော်လောက်ကိုထိခိုက်ခဲ့ပါတယ်။နာဂစ်မှာအထိနာသွားတဲ့အဓိကအကြောင်းရင်းတွေထဲမှာတဘာဝကပ်ဘေးကြိုတင်ပြင်ဆင်ရေးအားနည်းခဲ့တာပြည်သူလူထုကိုအသိပညာပေးမှုအားနည်းခဲ့တာတွေပါဝင်ပါတယ်။2014ခုနှစ်မှာအမေရိကန်နိုင်ငံက Notre Dame တက္ကသိုလ်ရဲ့တွက်ချက်မှုအရမြန်မာဟာတဘာဝဘေးကိုရင်ဆိုင်မှုပြင်ဆင်မှုအနည်းဆုံးနိုင်ငံတစ်နိုင်ငံအဖြစ်ဖော်ပြခံရပါတယ်။နိုင်ငံလိုက်ရာသီဥတုပြောင်းလဲမှုအတွက်သက်ဆိုင်ရာပြည်သူတွေအစိုးရတွေရဲ့နှိုးချမှုစူးစမ်းမှုငွေကြေးရမုံငွေသတ်မှတ်သုံးစွဲမှုစသဖြင့်အရန်အသင့်ဖြစ်မှုကိုတွက်တဲ့အခါမှာမြန်မာနိုင်ငံဟာအဆင့်189ဖြစ်နေပြီးအဆိုးဆုံး10နိုင်ငံထဲကိုရောက်နေပါတယ်။မြန်မာနိုင်ငံမှာရာသီဥတုပြောင်းလဲမှုဆိုင်ရာမဟာဗျူဟာနဲ့လွှမ်းခြုံစီမံချက်အစိမ်းရောင်စီးပွားရေးဆိုင်ရာမူဝါဒမူပေါင်းကိုရေးဆွဲပြီးတော့နိုင်ငံတကာနဲ့ပူးပေါင်းဆောင်ရွက်မှုတွေလုပ်နေတာရှိပါတယ်။ဒါပေမဲ့လည်းသမရဦးဝင်းမြင့်ကတော့လူ့ဆွမ်းအရင်းမြစ်အကန့်အသတ်ရှိခြင်းနဲ့ဤပညာလိုအပ်ချက်တွေဖြည့်ဆည်းနိုင်မှုအတွက်နိုင်ငံတကာအဖွဲ့အစည်းတွေဒေသတွင်းအာဆီယံနိုင်ငံတွေနဲ့ပူးပေါင်းဆောင်ရွက်တာကိုဒီထက်မကတိုးမြင့်ဆောင်ရွက်သွားဖို့လိုတယ်လို့တိုက်တွန်းပူးခဲ့ပါတယ်ခင်ဗျာ။DB debate season ရဲ့အထူးစီစဉ်ဖြစ်တဲ့ debate academy season ကျွန်တော်တို့တကုံတက်သူကနေပြောမှတိုက်ရိုက်တင်ဆက်ပေးနေတာဖြစ်ပါတယ်ခင်ဗျာဆရာတို့ဆရာမတို့ပြောတဲ့စီမှာကျွန်တော်ကောင်းတဲ့မှာပေါ်လာတဲ့ပုံရိပ်တစ်ခုကပေါ်လာပါတယ်ကျွန်တော်တို့တစ်ဖက်ကအကြီးအကျယ်ဖြည့်ဆည်းပြီးတော့မှာကျွန်တော်တို့ကဖြစ်တဲ့များပြဿနာတွေကိုဆရာမတို့လူဝင်ကြီးဌာနကတစားစီလိုက်ကောက်နေရတယ်ဖြစ်တာပေါ့အဲ့ခါကျတော့ရေတုံနဲ့ရေရှည်ပေါ့ဆရာမတို့ရေရှည်မှာဘယ်လောက်ထိသက်ဆိုင်ရာဝင်ကြီးဌာနတွေကိုအကြံပေးဖို့ဆရာမတို့တွေးရှိချက်တွေပေါ့နော်ဘယ်လိုမျိုးစဉ်းစားထားချက်တွေရှိလဲဒီမြန်မာနိုင်ငံတဘာဝဘေးရော့ပါရေးလုပ်ငန်းစီမံချက်ပေါ့နော်အဲ့ဒါကြီးကတော့နိုင်ငံတော်အဆင့်ဆွဲထားတဲ့စီမံချက်ကြီးရှိတယ်ဆရာခု2019မှာပြန်ပြီးတော့ဆွဲလိုက်တယ်ဆိုတော့2020အထိပထမအဆင့်အနေနဲ့ပဲအဲ့ထဲမှာဝန်ကြီးဌာနတွေအားလုံးရဲ့အကြံဉာဏ်တွေပညာရှင်တွေအားလုံးရဲ့အကြံဉာဏ်တွေနဲ့ပူးပေါင်းပြီးတော့ရေးဆွဲထားတဲ့စီမံချက်ပေါ့။နောက်ကျမတို့ရဲ့ဝန်ကြီးဌာနအနေနဲ့လှုပ်ဆောင်နေတာဆိုလို့ရှိရင်ဥပမာဒီကံယူတန်းတွေအရာဝတီရခိုင်ဒီကံယူတန်းဒေသတွေကရန်ကုန်ပေါ့နော်။သူကမုံတိုင်းတန်ဆိုလို့ရှိရင်ဒီဒေသတွေကဓာတ်ရိုက်ခံစားမဲ့ဒေသတွေဖြစ်တယ်။အဲ့တော့ဆိုင်ကလုန်းရှယ်တာတွေကိုပို့ပြီးတော့တစ်နှစ်တက်တစ်နှစ်ပေါ့နော်။ပို့ပြီးတော့တိစောက်ခဲ့တယ်။သူနေရာဒေသတွေရွေးချယ်တယ်။ဒါလည်းပြည်သူလူထုတွေနဲ့မုံတိုင်းဖြစ်လာလို့ရှိရင်အဲ့နေရာမှာတွားပြီးတော့ရှောင်းတိုင်းနိုင်မယ်။ရှောင်းတိုင်းမှာခုတ်လုံးနေကြ။ရှောင်းတိုင်းနိုင်မယ်ခုတ်လုံးနေကြ။ဒါကမုံတိုင်းဖြစ်တဲ့ချိန်မှာခုတ်လုံးမယ်။တာမန်ချိန်မှာဆိုလို့ရှိရင်တော့တချို့နေရာဆိုစာတင်ကြောင်းလေးဖွင့်ထားတယ်။တချို့ကျတော့ community hall ပေါ့နော်။တဘောကအဲ့လိုမျိုးလုပ်ထားတယ်။အဓိကတော့ရခိုင်အရာဝတီရန်ကုန်မှာတော့များပါတယ်။တနင်္ဂနွေအတိုင်းတာမှာ100ကျော်တိစောက်ပြီးဖြစ်တယ်။နောက်15လုံးကတိစောက်ဆဲ။အခုတိစောက်နေ။နောက်89လုံးကျမတို့ထပ်ပြီးတော့တိစောက်မယ်ပေါ့။ဒါကတော့ကျမတို့ဝန်ကြီးဌာနရဲ့ဆောင်ရွက်ချက်ပေါ့နော်ရေရှည်ပေါ့ရေရှည်စဉ်းစားလိုက်တာပေါ့တကယ်လို့မုံတိုင်းဖြစ်တဲ့ချိန်မှာအလွယ်တကူခိုးလုံနိုင်လို့ဒါမဲ့ဒါနဲ့လုံလောက်လားဆိုတာတကယ်တော့လည်းမလုံလောက်ပါဘူးဆရာအဲ့လိုပဲခုကလို့ကျွန်တော်တို့ရှိတဲ့အင်အားနဲ့တစ်ဆင့်တစ်ဆင့်တော့ပေါ့နော်ဆောင်ရွက်သွားမယ်ဟုတ်ကဲ့အဲ့ဒါဆိုဆရာတို့ကျွန်တော်အခုအစိုးရစီမံကိန်းကြီးပြောနေတာပေါ့ဆရာမလည်းစီမံကိန်းကြီးပြောဆရာတို့နေဘက်တည်းအထိဒီစီမံကိန်းရဲ့အကျိုးရလဒ်တွေဖြစ်နေပြီလားကျွန်တော်သိချင်ပါတယ်ဆရာတို့နေဘက်စီမံကိန်းကြောင့်ဆိုလို့ရှိရင်ကျွန်တော်ကမခွေးတိုင်အောင်နော်
ဟုတ်ကူတိုင်းဆိုတော့အဲ့ဒီစီမံကိန်းမှာကကျွန်တော်ဒီအဲဒီကျောက်စုကုမင်းကိုသွားတဲ့အရင်နံပိုင်လိုင်းရအေရဝီကိုဖြတ်ထားတာ။ဟုတ်ဆရာဒီစီမံကိန်းအကြီးကြီးကိုပြောနေဟုတ်။ဟုတ်တယ်ဖြတ်တာကကုမ္ပဏီနဲ့တိုက်ရိုက်တိုက်ဆိုင်နေကိစ္စပေါ့နော်။နောက်တစ်ခါဒီတဘာဝအရာကိုတဘာဝဆိုတာဟိုပြောတာခက်တယ်ဟိုအေရဝီကကတဘာဝတန်းစီးညံမှုတော့လေ။တောင်ထုံးနဲ့ပုံမှာပဲမူတည်ပြီးတော
ก็ไม่มีสิ่งที่เกิดขึ้นนะสิ่งนั้นเราพยายามเมซิกลิงบ่เราจะรู้มาเป็นไปในอันนี้นี่เลยเราจะรู้เนี่ยทั่วไปส่วนนี้เจนเนี่ยเราเยอะไปมาเราจะรู้มีน่าต้องกูอุตส่าห์ไปส่องให้ดีเนี่ยนับที่เจ้าก็จะรู้จุดนี้ดีเวสเนี่ยบ่เนาะจะรู้อะไรวันนี้สิ่งสังเคราะห์บ่เดี๋ยวเราเลยเอร่าอันนี้นี่เลยเราจะรู้ว่าเสียบิลบุลเลยนับที่กูอายุบอกแค่เสียยี่แค่เสียยี่ที่เกิดช่วงนี้เนี่ยพอดีที่ช้าเพียงสิ่งท้าบุลเลยนับที่กูรับแพ
ye, shuang mu te yang mu ga, nengen o sen ma be pin. Dami pi tena ye dige pin ni da, ok je sen ma pin. Da yang endo ku ye gua je pin. Da yang jono biao ni da ga, kai an sen shuai ni bu du le. Be kai ni ya, bu yi ro su lu yu a le. Le shi ni ne ya, nengen o a cha bi da da ga, jono ru billion ne se be shi ye, de ne gu le shi su a cha bi. Da yi wo pi lan ke bu be. Dari ubian le tong ni bu a mu shi. Mu shi ye du jono nengen a le, si wai em ne yong ga ni a pi du. Nengen a ga ne bu bang sustainable du le. Nengen a ga ma jono ru di global climate fund so a shi le. Era e global climate fund so a wu ya bu du a ga, jono ru a song a bi ru INDC lu ko le, nengen a wa ni bi ru ya di ru biang le jie ma bu lu lu ba me so le si man jie di wu jono di a la shi le. Di a le. E si man jie di a wu bu lu lu ba le, e du a gu nengen a wa bu lu site ba le, nengen a ga bi ba. E yi ta le si man jie gong yin gong du lu jono ru a nengen a ga gu ni ya ma. ผมเองเลี้ยงเบี้ยวเองเนาะไอ้สิแมนเชก้าตลอดเลยอ่านเนี่ยบ้าเลยใช่ไหมพี่เบี้ยวเองเนาะใช่ไหมโอเคคุณอาเสียเบี้ยวตัวลูกที่ขยันเส้นไล่ตีเดมาจะมาตีเดลาวการอ่ะโอ้แต่ช่วยจัดเลยพวกซีเรียนเนี่ยผู้บังสันได้ชีวิตทำไมมันเดินเนี่ยเราบ้าเลยตู้แต่สายมีอยู่เนี่ยสมอยู่เนี่ยมาสิแมนเชสิเดียสิมีอยู่เนี่ยสิแมนเชก้าชีวิตพี่ลายพาลงมาเลยต้องเปลี่ยนไอ้สิแมนเชบอกไอ้ลูกสิแมนเชเดียร์เราไม่อยู่เนี่ยไ
ည်းပြဿနာဆိုတော့လည်းတူပါမဟုတ် KI နဲ့မှာကိုကွဲအောင်မှာအဲ့တော့အရေးကြီးဆုံးကြေးရအောင်စုတွေထွက်မှာအဲ့အရေးကြီးဆုံးကြေးရအောင်စုတွေပူပေါင်းပါဝင်တဲ့ကောမဒီပြန်လည်ကောမဒီကိုကျွန်တော်တို့ကအားထည့်နိုင်မှာဖြစ်တယ်အဲ့တော့အဓိကခံတာကထူထူအုပ်ချုပ်ရေးပါလာထူထူအုပ်ချုပ်ရေးနဲ့ပြည်သူနဲ့ဆက်ဆံရေးရန်အားနဲ့ဒါနိုင်ငံရေးပြဿနာပဲဒါကြောင့်ဓာရီအကုန်လုံးပြန်ပေါင်းဆက်ပြီးတော့လုပ်ပေးဖို့လိုတယ်အဲ့လိုကျွန်တော်ကဒါဖြည့်ဆွယ်ပြောတာပါဆရာမကပြောချင်တယ်ကျွန်တော်ရှင်းနေစီမှာကြည်သူလူမှုပူးပေါင်းပါဝင်ဖို့ဆိုတာထက်ပေါ့နော်ဒီတဘာဝ BND ရဲ့ကာကွယ်ဖို့ဆိုတာအစိုးရဌာနတွေကပို့ပြီးပူးပေါင်းပါဝင်ဖို့လိုပါတယ်နာဂစ်စပီကာရပေါ့နော်ဟိုကျွန်တော်တို့အစိုးရရဲ့လှုပ်ဆောင်ချက်ကလူကယ်ဖို့တော့အထက်မိတ်အစင်းစင်းကိုစောင့်နေရတယ်ဟိုတည်နေပြီးငတ်နေပြီးဟုတ်လေကျွန်မပြောပြောမယ်နော်အဲ့လိုတော့မရှိတော့ပါဘူးအဲ့ချိန်ကြီးမျိုးမှာတော့မှာပဲဟိုအလှူတန်းပေးမယ်ဆိုရင်ငါတို့ကိုဆုံးဖြတ်ပိုင်ခွင့်ဟိုဘယ်သူလဲခြံတွေကမှာသွားဘယ်ဌာနကိုချင်းကပ်အောင်ဆိုတော့ဒီ communication channel ကဟိုကအရင်ဟန်တာဖြစ်စေတာ on the spot အရေးပေါ်အခြေအနေတဘာဝ BND ရဲ့လို့ပြောရင်အရေးပေါ်အခြေအနေတစ်ခုကိုပဲကြည့်ရတာမဟုတ်ဘဲနဲ့အရေးပေါ်အခြေအနေမဖြစ်အောင်ဘလို့ကာကွယ်မလဲကျွန်မပြောချင်တာဆိုတော့အစ်စ်ကိုပါကျွန်မတို့ကစဉ်းစားရမယ်ဆိုတော့မဖြစ်အောင်ဘလို့ကာကွယ်မလဲဆိုတော့ခုနကမက်ဒီအာရီကအဲ့ဒီမှာလေးရင်းလုံးနိုင်ရမယ်။ဟုတ်ကဲ့။ဒါလေမက်ဒီယာကကျွန်မထပ်ပြီးတော့နည်းနည်းလေးပြောရရင်မက်ဒီယာဖြစ်လာမှဘာလုပ်မယ်ဆိုပြီးတော့လုပ်ငန်းစဉ်ကိုဆွဲထားတဲ့ဟာတော့မဟုတ်ဆရာ။မက်ဒီယာကတဘာပဲယော်ပါရေးအတွက်ဘာလို့ကြိုတင်ခုနကကျွန်မပြောမြေချောင်းတွေကိုထိမ့်သိမ့်မဲ့လုပ်ငန်းစီမံချက်တစ်ခုပါမလားပေါ့နော်။ဟိုဖြစ်လာမှ response လုပ်မဲ့စီမံချက်မဟုတ်ဘူး။ဒီတဘာဖြစ်လာခဲ့လို့ရှင်ထိခိုက်ဆုံးရမျိုးယော်နေသွားအောင်ဘာတွေလုပ်မလဲဆိုတော့ကြိုတင်ကာကွယ်ရေးစီမံချက်တွေဖြစ်ပါတယ်။အဲ့ဒါကိုဆွဲခဲ့စဉ်အချိန်တုန်းကဝန်ကြီးဌာနသက်ဆိုင်ဝန်ကြီးဌာနတွေအားလုံးရဲ့ကိုယ်စားလှယ်တွေပါတယ်ပညာရှင်တွေလည်းပါတယ်သက်ဆိုင်တိုင်းဒေသကြီးအစိုးရဖွဲ့တွေပေါ့ဆရာတိုင်းတိုင်းအစိုးရဖွဲ့အထွေထွေအုပ်ချုပ်ရေးဦးစီးဌာနတွေနောက်ခရိုင်အဲ့လိုမျိုးတီကိုခေါ်ပြီးတော့ဆွေးနွေးပြီးတော့ဆွဲခဲ့တယ်နောက်ပြီးတော့ကျမတို့ကနေပြီးတော့ပြည်내တိုင်းကိုလိုက်ပြီးတော့အဲ့ဆွဲထားတဲ့
มูเจียมบ่เนาะရှင်းပြတယ်ရှင်းပြတယ်ပွဲတွေလုပ်ခဲ့တယ်ဗောအဲ့လိုမျိုးနီးနေဆွဲခဲ့တော့အဲ့နှစ်ချက်တွေတော့ရှိမှာပါဆရာအဲ့နှစ်ချက်တွေတော့ရှိမှာပါအဲ့ဒါကျွန်တော်ရှင်းဖို့လိုတယ်ဟို definition อ่ะเลยตัวดีอาร์อาร์ဆိုတာดิสแซสเตอร์ริสก์รีดักชั่นဆိုတာအဲ့နည်းရဖြစ်လာရင်အဲ့နည်းဆုံးရှုံးတော့လုပ်တဲ့လုပ်ငန်းစဉ်ဆုံးပြောရဲဟိုရှယ်တာတွေလုပ်မယ်ဆယ်မြောင်းတွေလုပ်မယ်ကျွန်တော်ဆိုလိုတာကအဲ့ဒါပို့တယ်အဲ့နည်းကိုမကြောက်အောင ရှော့တယ်လို့တင်လို့ရတယ်အဲ့ဒါမပါဘူး အနည်းဆုံးအိမ်နီးနားချင်းနိုင်ငံဖြစ်တဲ့ထိုင်းကိုလေ့လာလို့ရပါတယ်။ဟုတ်ကဲ့။ထိုင်းကကျမတို့နာဂစ်မတိုင်ကြီးဆူနာမီကိုသူတို့အကြီးကျယ်ခံခဲ့ရတယ်။ဟုတ်ကဲ့။ဆူနာမီခံပြီးတဲ့အချိန်မှာသူတို့အဲ့ဒါကိုလက်ဆင်လမ်းယူတယ်။လူတွေခါမှာတနှစ်မှာရေကြီးချင်းဆယ်ချိန်ဖြစ်ခဲ့ရင်၅ချိန်အထိရောကြသွားအောင်သူတို့လုပ်လို့ရတယ်။ဟုတ်။တနှစ်မှာလေပင်ဆယ်ချိန်ရှိခဲ့ရင်တ
ကျွန်တော်တို့အဓိကပြဿနာကျွန်တော်ထင်တာအခုဆွေးနွေးကြည့်တာကျွန်တော်နားလည်တာတော့စီမံကိန်းတော့ရှိတယ်ဒါပေမဲ့လက်တွေ့အကောင့်တွေပေါ်တဲ့အပိုင်းမှာအားနည်းနေလို့ကျွန်တော်နားလည်ပါတယ်အဲ့တော့ကျွန်တော်ဒီဆွေးနွေးတာကိုနည်းနည်းသုံးသပ်မယ်ဆိုလို့ရှိရင်ပညာရှင်ပိုင်းနေရယ်ခုနကအမားတို့အဖွဲ့အစည်းတွေနဲ့အစိုးရလုပ်တိုင်းနဲ့ချိတ်ဆက်မှုပါဘောနော်ဟုတ်ကဲ့အဲ့လိုမျိုးပိုင်းမှာပဲ
ဖြစ်တာပါဒီရာသီဥတုတိတိတသာပြောင်းလဲလာတာကတော့ဒီလူတွေရဲ့လှုပ်ဆောင်မှုတွေပုံများလာတဲ့ over action တွေကြောင့်ဖြစ်လာတယ်လို့သုံးသပ်လို့ရပါတယ်အဓိကကတော့အပူချိန်တိုးလာတာပါပဲကမ္ဘာအပူချိန်တိုးလာတယ်ကမ္ဘာအပူချိန်ဘာကြောင့်တိုးလာလဲဆိုတော့နံပါတ်1ကတော့တိုးတိုးပြုံးတာ deforestation ဖြစ်တာနံပါတ်2ကတော့လူဦးရေတွေပို့ပြီးတော့ထူထပ်လာတာနောက်တစ်ခုကတော့စွမ်းအင်သုံးဆွဲမှုများလာတယ်အဲ့ဒီဥစ္စာလိုပဲကျွန်မပညာရည်နဲ့ပြောချင်ပါတယ်ကျေးဇူးတင်ပါတယ်ကျွန်တော်တို့ចောင်းသားចောင်းသူတွေကထဆွေးနွေးပါဦးအဲ့မှာဆွမ်းအားတင်ပြသွားတဲ့ထဲမှာဆိုရင်အန္တရာယ်နှမျိုးရှိတယ်အတဘာဘေးအန္တရာယ်ဖြစ်တာရယ်လူကဖန်တီးလိုက်တဲ့ဘေးအန္တရာယ်အဲ့ဆိုတော့ဒီလူကဖန်တီးလိုက်တဲ့ဘေးအန္တရာယ်တွေမှာကျွန်တော်ပြင်ဆင်တဲ့အခါမှာကြိုတင်ကာကွယ်တယ်ဆိုတဲ့ဟာပါတယ်အဲ့ထဲမှာကျွန်တော်တို့လူငယ်တွေចောင်းသူចောင်းသားတွေပါဝင်လှုပ်ရှားဖို့လိုအပ်တယ်နောက်တစ်ခုကရောက်တော့ law အပိုင်းနဲ့ပတ်သက်ပြီးတော့ဗောနော်အဲ့တော့ environmental law မှာပြဋ္ဌာန်းထားတဲ့ပုံမှန်တွေအားလုံးသိတယ်ဥမာသိခဲ့တယ်ဥမာနေဖက်ဒေတိုင်းမှာဒီဥပဒေတွေပြဋ္ဌာန်းထားလည်းသိကြတယ်ဒါပေမဲ့ဘာလို့တစ်တော်တွေခုံနေစေပဲလဲကျွန်တော်တို့ဓာရီပြင်ဆင်မှုမရှိဘဲနဲ့ဘလို့ဆက်ပြီးတော့မှရှေ့မှာကြိုတင်နေကြိုတင်ကာကွယ်တယ်ကြိုတင်ကာကွယ်တယ်ဆိုတာကြီးကပြောနေလာတယ်ဗောနော်ကောင်းတဲ့မျိုးပုံမှာတတော်တွေပြုံးတိလာပြီးတော့ရောင်းနေရှာတယ်လောက်ကြတယ်နောက်ပြီးတော့ပြန်ပြီးမဆိုင်ဘူးနောက်ပြီးတော့ကျွန်တော်တို့နယ်ဘက်တင်မှာရှိတယ်တိုးတက်လာပါတယ်ဘာဖြစ်ဆိုကျွန်တော်ဆိုလို့ချင်းကန်းချီဒေတာဖြစ်တဲ့အတွက်အဲ့ဒီမှာဆိုစစ်ယုံတွေတိုးတက်လာတယ်ဒါပေမဲ့အဲ့စစ်ယုံတယုံဒီ area အကျယ်ဝင်း3 acre လောက်ယူလိုက်တယ်အဲ့ဒီထဲမှာလူ300ဖွဲ့400ဖွဲ့လောက်ရှိတယ်ကိုကိုပင်ကြီးတွေပါသွားတယ်သူတို့အနေနဲ့မြစ်ပင်တစ်ပင်တော့ပြန်မဆိုင်ဘူးဒီလိုအရှင်တွေအများကြီးရှိတယ်ခင်ဗျအဲ့တော့တစ်ပင်ကြီးခုတ်တယ်တစ်ပင်ခုတ်တယ်တစ်ပင်မခုတ်ဝါရေးထားတယ်ဒါပေမဲ့ခိုးလုတ်တဲ့လူတွေရှိသလိုခိုးမလုတ်တဲ့လူတွေရှိတယ်ခိုးလုတ်တဲ့လူတွေကြောင့်တစ်ပင်ကြီးကပြုံးတီးသွားကြတယ်လူတို့ပြုတ်တဲ့ဟာအရင်ကဝယ်မယ်ဆိုရင်ဒီစီကံမိုင်းကိုပေါ့နော်စီကံမိုင်းကနေဆက်ပြီးတော့ပြန်ပြီးပြုတ်ပြင်ရမယ်လို့ထင်တယ်ပေါ့နော်ကျေးဇူးတင်ပါတယ်အဲ့တော့ចောင်းသားចောင်းသူတွေပြောသွားတာကတော့မိကွန်းတွေလည်းပါတယ်ပြီးတော့မှမှတ်ချက်တွေလည်းပါပါတယ်နောက်ပြီးတော့ចောင်းသားចောင်းသူတွေမှာလည်းအသိစိတ်ရှိတယ်သူကဘာလို့ရမှန်းမသိဘူးဖြစ်ဆရာမလည်းနီလန်ပေးလို့ရမှာမို့ဒါမှမဟုတ်ရက်ဘက်ဖွဲ့စည်းတွေကပို့ပြီးတော့မှလက်တွေ့ကြတဲ့အာနီလန်ပေးလို့ရမှာဆရာတို့ဘာလို့ကြံပေးခြင်းရာသီဥတုပြောင်းလဲခြင်းဆိုတာကျွန်တော်တို့ဒါစပြီးကဘာမှာပေါ်လာတဲ့အငင်းပွားကြတယ်အဲ့ဒါကလူကြောင့်ဖြစ်တာလားသဘောဝတိုင်းပြောင်းနေရလားနောက်ဆုံးကျတော့သိပ္ပံပညာရှင်တွေအကုန်လုံးကလူတွေကြောင့်ဖြစ်တာ climate change လို့ပြောတယ်သူတို့လည်းဒီနေ့ Donald Trump လို့အမေရိကန်သမ္မတမျိုးကတော့တဘောအတိုင်းလည်းဖြစ်တာပါလူတွေကြောင့်မဟုတ်ဘူးငင်းတော့မယ်နောက်တစ်ခုကဒီចောင်းသားရည်နဲ့လုပ်နေတာအဆောင် academic debate မှာဖြစ်နေတဲ့အခုဆမားကပြောတယ်ဘေးကိုရှော့လို့မရအောင်ကျွန်တော်ရှော့လို့ရတယ်လို့ပြောတယ်ကျွန်မရှော့လို့ရတယ်လို့ပြောတာပါမဖြစ်အောင်မဖြစ်အောင်တားလို့လုံးလို့တာမဖြစ်အောင်တားလို့ရတယ်လို့ကျွန်တော်တို့ကပြောတယ်ပေါ့ဗျာကျွန်တော်တို့ကမဖြစ်အောင်လည်းတားလို့ရတယ်လို့ပြောဒါကဒီ debate ပဲလေ debate ဆိုတော့ဥမာအညာမှာမိုးခေါင်တယ်ပေါ့ဗျာတစ်ပင်ဆိုင်မိုးရွာမှာပေါ့အဲ့ဒါဆိုမိုးခေါင်တဲ့ဘဝကနားမရှိဘူးအဲ့တော့ဆိုတော့ကျွန်တော်တို့ဖြစ်နေတဲ့အခု
ဟိုတနင်္လာရီနေ့ဟိုကျွန်တော်တို့ဆောင်းပြောတဲ့အခုဟိုဘီလင်းမှာဖြစ်နေတာက localized climate change လို့ကျွန်တော်ကယူဆတယ်။ဒီကမ္ဘာလုံးဘုံတိုင်းကြီးကြီးွားတာဒါကမ္ဘာလုံးဖြစ်စဉ်ကဖြစ်လာတာဘုံတိုင်းကြီးကြီးွားတာကတော့ကျွန်တော်တားမရဘူး။တို့တို့လည်းပဲချိုးဟာတွေက localized data light အနေထားပေါ်မူတည်ပြီးတော့ဘေးကြတာတွေကပိုစိတ်လာ။အဲ့လိုမျိုးက localized တွေကထိန်းလို့ရတယ်လို့ကျွန်တော်တို့ချို့ပညာရှင်တွေကယူဆတဲ့အတွက်ကျွန်တော်တို့ကချို့ပတ်ဝန်းကျင်ထိန်းသိမ်းလုပ်ငန်းတွေကိုပြည်ပြင်လုပ်ရင်မုံတိုင်းကျနိုင်မှုအခြေတွေကနည်းသွားမယ်။အဆုံးအပြောလေပြင်းကျနိုင်မှုအနေထားနည်းသွားမယ်။နည်းသွားမယ်ဟုတ်ဟုတ်။ဆက်မပြောတာကမုံတိုင်းကျလာရင်လူတွေဆုံးရှုံးနိုင်ခြင်းနည်းသွားအောင် risk ကိုနည်းသွားအောင်ဘယ်လိုလုပ်မလဲဆိုတဲ့အပိုင်းဖြစ်တယ်။ဘာဝဘေးကိုမဖြစ်အောင်ဆိုပြီးတော့ဒီမုံတိုင်းကျမယ်အဲ့မုံတိုင်းကိုမဖြစ်အောင်တားလို့မရဘူးဆရာမဖြစ်အောင်လှုပ်လို့မရဘူးဒါမဲ့ရော့သွားအောင်သူအား150ထုံးနဲ့တိုက်မယ်ဒါမဲ့မိုင်80လောက်နဲ့တိုက်ရောအဲ့လိုမျိုးပေါ့သူရပြင်းရရော့သွားအောင်လှုပ်လို့ရမယ်သူကရေပေးဆိုလို့ရှိရင်နှစ်စင်နှစ်တိုင်းဖြစ်မယ်ဒါမဲ့ဒီမှာကမ်းပြုတ်ကမ်းထိန်တွေလုံမယ်လုံးဝတက်တော့တွေဟိုကဖြစ်လိုက်မယ်ဆိုတော့ရေပေးဖြစ်တဲ့ဟာတွေရော့သွားမယ်အဲ့လိုပေါ့နော်လုံးဝရတိပြက်ကြီးဆရာရတိပြက်ကြီးမဖြစ်အောင်လှုပ်လို့တော့မရပါဘူးဒါတော့တကယ်ပါလုံးဝလည်းလက်ခံထားတာပါဆရာရော့သွားအောင်လှုပ်လို့ကျွန်တော်ပြောရင်တော့အများကြီးရှိသွားမယ်ကျေးဇူးတင်ပါဆရာအဲ့တော့ကျွန်တော်တို့အချိန်ရကျွန်တော်ဒုတိယပိုင်းမှာဒီမှာခဏရက်ပါမယ်အဲ့တော့ဒီနေ့ခေါင်းစဉ်နဲ့ပတ်သက်ပြီးတော့မှဒီပွဲကိုမလာနိုင်တဲ့အပြင်ကလူတွေပေါ့ကျွန်တော်တို့ရာသီပြောင်းလဲမှုဆိုတာလူတိုင်းကြုံနေရတာပါနေ့စဉ်ပွဲမှာကြုံနေရတာပါတို့ဘယ်လိုမျိုးမြင်လဲဘယ်လိုယူဆလဲကျွန်တော်တို့ကြည့်ရအောင်ဟိုရာသီဥတုကပြောင်းလဲလာတယ်ပေါ့ဒီနေ့မတူဘူးဟိုကပူလိုက်အိမ်လိုက်နေပူလိုက်အိမ်လိုက်နေမတူဘူးဟိုဘိုးကရုံးရုံးပြရာဆိုင်လိုက်ပါဆိုင်တော့မဟုတ်လဲတအားကြီးပြူပြီးတော့ပေါ့နော်အိမ်နဲ့မတူအေးလေအေးမယ်ပူရင်လည်းပူမယ်အဲ့လိုမျိုးရာသီဥတုမှန်မှန်လာရင်ဖြစ်လာတယ်ဒီနေ့တော့မဟုတ်ဘူးပူလိုက်အေးလိုက်ဖြစ်တယ်ဟုတ်တယ်နောက်တော့ဘယ်လိုပေါ့လဲဟိုနေရတာပူဆက်ဆက်ကြည့်တော့ဟာမူလေးဝတ်သားရပါမူလေးဝါရမှာနေမှာဖြစ်အဓိကတော့နေဒီမှာပူပြီးတော့ချိန်းတာအရင်များတယ်ရန်ကုန်ကတော့ပုံမှန်လို့ပဲခံစားရပါတယ်ဟုတ်တယ်။ရာသီကတော့တော်တော်ဆိုးရတယ်လို့ပြောရမှာပေါ့ကွာ။မိုးကလည်းရွာမိုးတွေလည်းစတိုက်ရွာရွာပြီဆိုရင်လည်းလေကလည်းလေပါလာရေတွေကကြီးနေဖြစ်နေတာပေါ့ကွာ။ရှမ်းပူပါပဲလူလို့မရအောင်။ဒါဆိုကြည့်ဆိုပူဆိုးတာပေါ့။ဒီမှာတီတီကြည့်နေတဲ့လူအရေးယူစမပြတ်နားတော့ဘူး။နေရာတွေကရောင်းပေါ့လို့ဝင်နေနေပါရာကြောင့်တစ်စိတ်တစ်သားတစ်စိတ်ကြားလုံးကအစီအစဉ်ပြောရတာ။ကနေ့ရအလုပ်တော့ဗျာညနေကျတော့ပြင်ရောက်လာဒီရာသီဥတုကိုဘုံနဲ့မြင်ကြည့်ကိုရောက်သွားတဲ့ချိန်နဲ့ကိုရောတွားနေတဲ့ချိန်ပြန်လာတဲ့ချိန်ကလုံးဝအလုပ်တည်းမှာပဲရှိနေပုံဝင်းနေတဲ့ကလုံးဝလွတ်နေတယ်လုံးဝအဲ့ရောအရင်လောက်တာတော့ပါလို့ဆိုရင်ဒါအဆောက်အအုံမမီးရဘူးပေါ့နော်အဆောက်အအုံရှိတဲ့နေရာမမီးရဘူးတိတော့ဟိုတိတော့တိကြပါဘူးဟုတ်လားဟဲ့ဒီကပိုတိအောင်လုပ်ပေးဖို့လုပ်လာဟုတ်ဟုတ်လို့တာပေါ့တိတ်ပြောတော့မကြေပြန်သေးဘူးတချို့ကြလည်းတိတယ်လို့တိကြပါတော့ဟိုတချို့ကြတော့လည်းစာအပြီးမကြည့်လို့စာမကတ်တယ်လို့တိကြမှလည်းတိကြပါဘူးအဲ့လိုရတော့လုံနေလို့တော့ခင်းတော့ထင်ပါတယ်ကိုဒါပေမဲ့တိကြတော့ကျွန်တော်လည်းတိကြတော့မသိဘူးပေါ့အခုဂျင်ညာမလို့တော့ပြောတာပဲအခုမုံနှမ်းကလာမယ်ပေါ့အခုကျွန်တော်တင်းနေရတဲ့ဟိုဖေးဖုန်းမှာဖက်ကြည့်လိုက်တယ်ဒီမြန်မာနိုင်ငံလုံးတော့ပျောက်သွားနိုင်တယ်လို့ဘာအောင်နဲ့ကြားနေတယ်ပေါ့ဂျပန်လိုမျိုးဖြစ်မှာတော့စိုးရိမ်နေပေါ့ကွာအဲ့လိုဖြစ်လွယ်လောက်ဘူးတော်တော်အဲ့တော့ဂျပန်မှာဖြစ်သွားမျိုးဒါမြန်မာနိုင်ငံမှာဖြစ်ရင်တော်တော်စိုးရိမ်နေတယ်တော်တော်စိုးရိမ်ရတယ်ပေါ့ဒါပညာပီးပေါ့နော်ဟိုရာသီဥတုနဲ့ပတ်သက်တဲ့ပေါ့ပညာပီးဟောပြောပွဲလုပ်လုပ်ပေးတယ်ပေါ့နော်ပညာပီးဒီ Debate season ရဲ့2 season တစ်ခုဖြစ်တဲ့ Debate Academy season ကျွန်တော်တို့အခုတကုံတက်ကတူကနေပြီးတော့မှဓာတ်ရိုက်တက်ဆက်ပြင်တာဖြစ်ပါတယ်ကျွန်တော်ဒီနေ့ဆွေးနွေးနေတဲ့ခေါင်းစဉ်ကရာသီဥတုပြောင်းလဲခြင်းနဲ့တဘာဝကပ်ပြီးကျွတ်တင်ကာကွယ်ရေးဆိုတဲ့ခေါင်းစဉ်နဲ့ဆွေးနွေးကြတာဖြစ်ပါတယ်အဲ့တော့တူးချင်းမှာသဘာဝပီးဒါမှမဟုတ်မိုးလေဝသတည်င်းတွေတည်ခြင်းလဲကြိုတည်ခြင်းလဲနောက်တစ်ခုကသတင်းပို့ခြင်းလဲပို့မှာဒီဒေတာမှာတော့ဒါတွေဖြစ်နေပါပြီသတင်းပို့ခြင်းလဲဒါမှမဟုတ်ရင်အကူအညီတောင်းခြင်းလဲဆိုလို့ရှိရဘယ်လိုလုပ်ကြမလဲဒီမိုးလေဝသသတင်းအနေနဲ့ပတ်သက်ပြီးတော့ထုတ်ပြန်တာကတော့ကျွန်တော်တို့မြန်မာနိုင်ငံမှာဆိုလို့ရှိရင်မိုးလေဝသနဲ့ဇလားဗေဒညွှန်ကြားမှုဦးစီးဌာနသူကတော့တရားဝင်အဖွဲ့အစည်းဖြစ်ပါတယ်သူကနေပြီးတော့ထုတ်ပြန်တယ်ပြန်လည်ဖြန့်ဝေတဲ့အခါမှာလည်းအခုကျွန်တော်တို့မြင်တာကတော့ Facebook တွေစက်သွေးရေးစနစ်တွေဟိုကောင်းလာတဲ့အတွက် Facebook တွေမှာဆိုလို့ရှိရင်အချိန်ကြီးရွေးတော့မြင်နေရတယ်ကျွန်တော်တို့ဦးစီးဌာနအနေနဲ့ကတော့ထပ်ဆင့်ဖြန့်ဝေတဲ့အပိုင်းလေးတွေတော့ရှိပါတယ်ဆရာအဲ့တော့ကျွန်တော်ဦးစီးဌာနမှာဆိုရင် Facebook ရှိတယ်ပေါ့နော်နောက်ဆရာပြောတဲ့ဘယ်လိုမျိုးစက်သွေးရမလဲပေါ့စက်သွေးရမလဲဆိုတာကြတော့ကျွန်တော်တို့ရဲ့ဦးစီးဌာနမှာ24နာရီဖွင့်လှစ်ထားတဲ့ call center တွေရှိပါတယ်ဆရာ hotline phone ပေါ့နော်မိုးလေဝသသတင်းမေးခြင်းလည်းကျွန်တော်တို့ကဖြည့်ပေးပါတယ်နောက်ခါကျတော့ခုနကဘလို့အကူအညီတောင်းနိုင်တယ်လဲအကူအညီတောင်းနိုင်ပါတယ်ဆရာအခုရေးပေးဖြစ်တယ်ဘယ်နေရာမှာတော့လူတွေပိတ်မိနေလို့ပါသူကဒီ hotline ကိုဒါဆက်လိုက်ဆက်လိုက်အခုကျွန်တော်ဖုန်းဆက်ရင်ရနိုင်လားဆရာရပါတယ်ဆရာအခုဆရာဆက်ကြည့်လိုက်ရင်အခုဘယ်သူပဲဖြစ်ပေါ့နော်ဆက်ကြည့်လိုက်ရင်ရတယ်ဆရာလေဖုန်းနံပါတ်တွေကနေပြီးတော့မှဖွင့်ထားပါပေါ့နော်3963 4364666
နောက်က3963434989အဲ့ချိန်မျိုးဆက်လို့ရတယ်ဆရာဒါအကူအညီတောင်းချင်လဲရတယ်နောက်ခုကပြောလို့ဘေးဖြစ်နေတဲ့သတင်းချက်လဲပေးပို့ချင်ရင်လဲရပါတယ်ဆရာနောက်ခါကျတော့ကျမတို့မှာ mobile application လေးလဲကျမတို့စောင့်ရထားပါတယ် dan ဆိုပြီးတော့ disaster alert notification ပေါ့နော် dan mobile application အဲ့ဒါလဲ download လုပ်လို့ရတယ်ဉာဏ်ဆုံးကတော့ hotline ဖုန်းပဲအဲ့တော့ဆရာအခုကျွန်တော်တို့ပြောနေကြတာကအစိုးရဘက်ကလုံနိုင်တဲ့အပိုင်းပေါ့ဆရာတို့အနေနဲ့ဒီတက်ကောင်းတဲ့သတင်းဆက်သွယ်မှုကိုရက်ကြီးပေါ့လူလူကြားထဲမှာလဲတက်ရိုက်လူတွေတကူဖြစ်လို့ရှိရင်ဘယ်လိုမျိုးကျွန်တော်တို့တိဆောက်ကြရင်ကောင်းမလဲအဲ့ဒါမျိုးဆရာမစဉ်းစားရင်ကောင်းမလဲကျွန်တော်တို့ဒီဆူနာမီဖြစ်ပြီးတော့ငါအဲဒီဆေးဆိုးရလက်ထက်တက်မတော်ဆိုးရလက်ထက်မှာပဲသူတို့ဆန်းတက်ပြီးကောင်းလဲဖို့တယ်သူတို့လည်းပဲသက်ဆိုင်ရာအုပ်ချုပ်ရေးဌာနတွေကအလံတွေအမျိုးမျိုးထောက်ပြရတယ်ပေါ့နော်ဆန်းတက်တဲ့နေရာဘယ်သူမှမယုံကြည်တဲ့အတွက်ဘယ်သူမှလိုက်မလို့တော့ SNS ကတိတ်ပြီးတော့မထီရောက်ခဲ့ဘူးအဲ့တော့နောက်ထပ်ကျွန်တော်တို့ဒီလိုကျွန်တော်တို့ပညာရေးအစဉ်တိုင်းရောကျွန်တော်တို့လူတို့ရဲ့ပညာရေးရေးချိန်ပေါ့နော်အနေထားမှာဘယ်communication method ပေါ့ဘယ်လိုကျွန်တော်တို့ပြန်ကြားဆက်တဲ့နီလန်းကအထီရောက်ဆုံးလဲလို့သူတွေနားလောက်တာရှိတယ်ဥပမာ radio ကအထီရောက်ဆုံးလားဖုန်းကအထီရောက်ဆုံးလားစသည်ဖြင့်ရှိတယ်အခုဆိုတော့ဖုန်းကတော့ကျွန်တော် penetration ကတနိုင်ငံလုံးရဲ့80%လောက်တော့ရောက်သွားပြီလို့ပြောတယ်တော်တော်လေးပဲကျွန်တော်တို့တွေ့တာဒါအရေးကြီးဆုံးတကယ်ထီရောက်တာလူသတင်းလူချင်းဆောင်တာပဲသူပြန်ဖွံ့ဖြိုးတဲ့ time ယူချိန်မှာ interpersonal channel လို့ခေါ်တယ်တယောက်ကနေတယောက်သတင်းပို့ထားရဲ့စနစ်ကအထီရောက်ဆုံးဖြစ်တဲ့အတွက် Facebook လိုဟာမျိုးလည်းကျွန်တော်တော့သုံးရမှာဖြစ်တယ်တော်တော်လေးပဲအရေးကြီးဆုံးကတော့သက်ဆိုင်ရာကျွန်တော်ဆုံးမပြောတဲ့ဒီကွယ်မဲ့တဲ့ကြေးရွာအုပ်စုတွေကြောက်ကွယ်မဲ့တဲ့ခရိုင်တွေမှာကျွန်တော်တို့ဟာ network တစ်ခုတည်ဆောက်ဖို့လိုတယ်လူတွေပါတဲ့ဒီအရက်ဝက်ဖွဲ့စည်းရေအုပ်ချုပ်ရေးဌာနပါတဲ့အဲ့ network တွေအဲ့ network ပါတဲ့လူတွေကလည်းလူချင်းချင်းယုံတယ်သူပြောရင်တော့ယုံတယ်ဆိုတာဖြစ်တာဟုတ်เนาะဒီခါကျတော့ Facebook နဲ့ပါလာပြီမဲ့ဟုတ်ရဲ့လားဆိုတာအရာရှိနေသေးရအောင်အဲ့ဒါဥပဒေတော့ပြန်ထုတ်ရတယ်ဟုတ်တယ်ဒါကြောင့်မို့လို့ကျွန်တော်တို့ကကျွန်တော်တို့ဒီ present time မြေတွေမှာသတင်းပြန်ကြားဆက်သွယ်ရေးအထူးအောင်ဆို effective communication ဖြစ်ချင်တယ်ဆိုရင်ဒီ interpersonal channel လို့ခေါ်တဲ့လူသတင်းလူချင်းဆောင်တဲ့စနစ်ကိုပြန်ထည့်ရမှာဖြစ်တယ်အဲ့လိုတွေဖွဲ့စည်းတွေဖွဲ့ဖို့လိုတယ်လူတွေယုံကြည်ဖို့လိုတယ် community base ပေါ့ community base ပဲလောကအခြေကိုဖွဲ့စည်းနေတယ်အဲ့ဒါကိုကျွန်တော်ဘယ်လောက်အားထည့်နိုင်မလဲအဲ့ဒါအသက်ပဲလို့ကျွန်တော်မြင်တယ်ဟုတ်ကဲ့ဆရာမအဲ့လောက်ဖြစ်နိုင်လားဆရာမကျွန်တော်တို့လူအင်အားနဲ့ကျွန်တော်တို့အခြေအနေနဲ့ကျွန်တော်တို့လူအင်အားအခြေအနေနဲ့တော့မဟုတ်ဘူးထင်တယ်ဒါကတော့ community base ဆိုတဲ့အခါကျတော့ရက်ရွာပေါ့နော်ဖြစ်နိုင်ပါတယ်ဆရာရက်ရွာမှာဆရာပြောသလိုသူ network တစ်ခုထားလိုက်မယ်အဲ့လိုမျိုးကအရန်ကောင်းပါတယ်ဆရာဆရာပြောတဲ့အကြံဉာဏ်ကလေဟုတ်ဖြစ်နိုင်ခြေရှိတယ်လို့ကျွန်တော်ယူဆပါတယ်ဟုတ်ကဲ့တစ်ခုလောက်ဖြည့်ပြောချင်တာကျွန်တော်တို့ Nagis အပြီးမှာအဲ့ဒါမျိုးတွေလုပ်ခဲ့ပြီလေဟုတ်ဟုတ်အစိုးရဌာနတွေရဲ့ပူးပေါင်းပါဝင်မှုလိုအပ်တယ်ဆိုတာအဲ့ဒါပါဆိုတော့ community တွေမှာကသူ community အစုအဖွဲ့တွေကရှိထားပြီးသားတော့သူ data နဲ့သူယုံကြည်ရတဲ့အဖွဲ့အစည်းတွေသူတို့ကိုယ်တိုင်ပါဝင်ပြီးတော့မှစီမံဆောင်ရွက်တယ်ဆိုတဲ့အစုအဖွဲ့တွေကရှိပြီးသားအရက်ဖက်လူမှုအဖွဲ့အစည်းတွေလို့ပြောတဲ့ဟာတွေရှိတယ်ဆိုတော့ကျွန်မတို့လိုဌာနတွေကခရိုင်လိုက်ကျွန်တော် plan မှာကိုကတစ်ခါတည်းမှာထည့်ထားမယ် communication flow ကိုတစ်ခါတည်းထည့်ထားမယ်ပူးပေါင်းပါဝင်တဲ့ mechanism တွေကိုတည်တည်ချာချာလုပ်ထားမယ်ဆိုရင်ရေးပေါ်ဖြစ်ပြီးဆိုတာနဲ့ဒီ data တွေမှာရှိတဲ့အဖွဲ့အစည်းတွေက coordination meeting ချက်ချင်းယူလို့ရတယ်တည်င်းကိုချက်ချင်းဖြန့်လိုက်လို့ရတယ် coordination body တွေကိုချက်ချင်းလုပ်ပြီးတော့ဆောင်ရွက်လို့ရတယ်ဒါပေမဲ့အဲ့လာက Nagis အပြီး2နှစ်3နှစ်လောက်အထိပဲ effective ဖြစ်ခဲ့ပြီးတော့အဲ့ဒီနောက်ပိုင်းမှာအဲ့လာတွေကအလုံးမဖြစ်တော့ဘူးကြာလေကြာလေပါဖြစ်လာလဲဆိုတော့အရက်ဖက်လူမှုအဖွဲ့အစည်းနဲ့အစိုးရဌာနတွေရဲ့ပူးပေါင်းဆောင်ရွက်မှုကအရင်အလှမ်းဝေးလာတယ် effective communication လို့ပြောရင်လူထုကိုအခြေပြုတဲ့နည်းလမ်းမျိုးစဉ်းစားဖို့လိုတယ်ငါတို့အစိုးရတွေကဆုံးဖြတ်ပြီးဒီတိုင်းမင်းတို့ live လုပ်ပါဆိုတာထက်မင်းတို့ဘာတွေကြုံနေသလဲမင်းတို့ဘာတွေလုပ်နေသလဲငါတို့နဲ့ဘယ်လိုပေါင်းလုပ်ရမလဲဆိုတဲ့ဆက်သွယ်ဆက်ဆံရေးမျိုးကိုတိစောက်ဖို့လိုပါလေရှင့်ဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်ကဲ့ community radio ရန်ရေးကြည့်တယ်အဲ့ဒါတော့ license ရအောင်ကျွန်တော်တို့ကကန့်တတ်ထားတာကြီးဖြစ်တယ်ဟိုဆိုရပိုင်ပိုင်ကစဉ်းစားတာအရင်ဆိုရတွေပေါ့ဗျာဆိုလို FM လောက်ပဲသူတို့ကစဉ်းစားပြီးတော့ community radio ပဲ community radio ဆိုတာဒီ7ပတ်လေ15မိုင်ပတ်လေတဲ့မှာ community တော့ manage လုပ်တဲ့ဟာလေးဒီကတော့စမ်းသပ်လုပ်နေလားသူတို့ကဥပဒေပိုင်းဆိုင်ရာအခက်အခဲတွေရှိတယ်ဟုတ်ကဲ့အဲ့တော့ကျွန်တော်ပြည်သက်ကိုအချိန်များများပေးခြင်းပါတယ်လက်ထောင်ပြီးတော့မှဆွေးနွေးလို့ရပါပြီကလေးတွေသင်ရတဲ့ချုပ်သောဘာသာရပ်များတွေပေါ့ geography chemistry geology law အဲ့ဒီဟာတွေမှာ environmental နဲ့ပတ်သက်တဲ့ curriculum လေးတွေသူတို့ခေါင်းထဲမှာရှိနေပြီ။ကျမတို့က community ကိုသာဒါလေးကိုခုနကတော့လို research project လေးအနေနဲ့ကျမတို့ community ကိုဆင်းပေးနိုင်မယ်ဆိုရင်တော့ဒါတက်တူအနေနဲ့ကျမတို့ပူးပေါင်းပါဝင်နိုင်မှာဖြစ်ပါတယ်။ကျေးဇူးတင်ပါတယ်။ disaster management ကို mitigation ပဲလုပ်လို့ prevention ပဲလုပ်လို့ monitoring ပဲလုပ်လို့ awareness ပဲလုပ်လို့နောက်မကြသေးပါဘူး။ဘာလို့တော့ဘာပဲဟာအချိန်ခါမရွေးနေရာဒေသမရွေးဖြစ်နေလို့ပါဒီ disaster တွေကိုကျွန်တော်ကဟို management လုပ်တဲ့နေရာမှာအဲဒီ prevention လုပ်လို့ရတယ် mitigation လုပ်လို့ရတယ်ဒါပေမဲ့ zero ဖြစ်အောင်လုပ်လို့မရဘူးလေ disaster တွေကို student command လုပ်ရတယ်ဒါပေမဲ့လုံးဝမဖြစ်အောင်တော့လုပ်လို့မရဘူးမုံလိုက်ဆယ်လုံးဒီမုံလိုက်ဆယ်လုံးလုပ်နေပြီတလုံးမှမကြောက်အောင်ရှင်းပြလို့မရဘူးဘာပဲတွေကိုเนาะအဲရှော့ချကာဝယ်ဖို့အတွက်ကတော့
ကျွန်တော်ဒီအားလုံးဝိုင်းလုံးပါဘယ်တော့ဆိုပြောဝိုင်းလုံးတပြည်ကို policy ပိုင်းနဲ့လုပ်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဒါလေးပါဟုတ်ကဲ့ကျေးဇူးတင်ပါဟုတ်ကဲ့ကြားပါကလေးတွေကိုဒီပညာပေးဘဟုတုတအနေနဲ့ဆိုကျွန်မတို့လော်ထဲမှာဒီပေပါတစ်ခုကိုကျွန်မတို့ထည့်ထားပါတယ်။ဒါပတ်ဝန်းကျင်ထိန်းသိမ်းရေးဥပဒေပါပေါ့နော်။နောက်တစ်ချက်ကကျတော့စောစောရကဆရာတို့ပြောသလိုလေ prevention လုပ်တယ်ကြိုတင်မဖြစ်အောင် prevention လုပ်တယ်ဆိုတော့ငွေကြေး budget နဲ့အများကြီးဆိုင်ပါတယ်။တခါတလေကြလို့ဆိုရှင်ဟိုငွေကြေးစိုက်ထုတ်မှုမရှိဘဲနဲ့ဘယ်ရမှမဖြစ်နိုင်ဘူး။ပြန်တော့တက်တော့ရင်မဟုတ်ဘူးလူတွေရဲ့စွန့်ပစ်ပစ္စည်းတွေလူတွေများလာတယ်စီကဲမရှိဘူးစွန့်ပစ်ပစ္စည်းတွေများလာခဲ့လို့ဆိုရှင်လဲဒီလိုပေါ့မြေချောင်းတွေအင်းအိုင်တွေတဆင်ဆရာပြောသလို local light ပေါ့နော်ဒေတာတွင်မှာကို့ဒေတာလေးကိုကိုကာခွဲမယ်ဆိုရင်တော့ဒီစွန့်ပစ်ပစ္စည်းလေးတွေကိုစီကဲတကြစွန့်ပစ်လို့ရှိရင်တော့မှာပဲဒါဟာတော်တော်လေးကိုထိမ့်သိမ့်မှုကိုရောက်ရရောက်ပါတယ်ဘာလို့တော့တယောက်ချင်းစီကမလုံလို့ဘယ်လိုခေါ်မလဲဒိုင်းပြည်လုံးအစိုးရတယောက်ကဥဆောင်ပြီးလုံနေလို့မရဘူးအစိုးရနဲ့အတူတူပြည်သူလူထုကလည်းပူးပေါင်းပါဝင်ဆောင်ရွက်ဖို့လိုတယ်ပေါ့နော်ဒါဒီအပိုင်းလေးပဲဟုတ်ကဲ့ပါဆရာအခုနဆီယမားတွေဆွေးနွေးတာတော်တော်များ budget budget ပတ်စံပတ်စံပေါ့လေကျွန်တော်လေးဌာနဥပဒနာဆိုတော့နိုင်ငံတော် budget ငွေကြေးရှင်တွေနည်းနည်းဆွေးနွေးပါမယ်ဆီယမားကြီးဝေဒင်းနဲ့မေးစရာရှိပါတယ်ကျွန်တော်ဒီလူကြီးကကျွန်တော်နိုင်ငံတော် budget မှာကျွန်တော်ကနိုင်ငံတော်သမ္မတရန်ပုံငွေဆိုတော့ဘီလီယံတရာရှိပါတယ်အခုတဘာဝဘေးအန်ရဲ့စီမံခန့်မှုဥပဒေနဲ့အညီတဘာဝဘေးအန်ဒီရဲ့ကျွန်တော်ရန်ပုံငွေဘီလီယံ20 20ပေးထားပါတယ်အဲ့120နဲ့ဆိုရင်120ရှိရပေါ့နော်ကျွန်တော်သိတာဒါအရေးပေါ်ကေဆေးလုပ်ငန်းတွေပြုပြင်ထင်းထင်းလုပ်ငန်းတွေလုပ်ဖို့အတွက်အဲ့ငွေတွေကိုကျွန်တော်ကဒီပညာပေးရနေရမှာကြိုတင်ကောက်ွဲလုပ်ငန်းတွေမှာတုံဆွေခွင့်ရှိမရှိဒီငွေကြေးတုံဆွေမှုနဲ့ပတ်သက်ပြီးတော့နည်းနည်းလေးအကြံဉာဏ်ပေးနိုင်မယ်ဆိုရင်ကျွန်တော်တော်လေးအဆင်ပြေပါတော့ကျေးဇူးတင်ပါတော့ဟုတ်ကဲ့ပါနောက်ဆုံးပါဟာကျွန်တော်မိချင်တာကတော့ကျွန်တော်တို့တဘာဝ BN တွေပြောတဲ့အခါမှာများတော့ဖြစ်ပြောတော့မုံတိုင်းနဲ့အဲရည်ကြည့်တာပြောတာများပါတယ်ကျွန်တော်လာတဲ့ချင်းပြည်နယ်ကပါကျွန်တော်ချင်းပြည်နယ်မှာဆိုတဘာဝ B ဆိုမုံတရားလည်းအဲ့လောက်ထိမရှိသလိုရည်ကြည့်တာလည်းတခါမှမကြုံဘူးသိပါဘူးပြည်တခါကျွန်တော်တို့ကြုံရတာဘာလဲဆိုမီပြူတာဖြစ်ပါမီပြူတာရည်ကြည့်တာကျတော့ဒီနေရာလောက်မှရည်ကြည့်နိုင်တယ်ဒီနေရာမှာအဲအကာအကွယ်ယူပါလို့ပြောလို့ရတယ်ဒါပေမဲ့ကျွန်တော်မီပြူတဲ့နေရာမှာဘယ်နေရာမှာပြူမလဲဘယ်နေရာမှာအကာအကွယ်ယူမလဲဆိုတဲ့ဟာရှားတဲ့ခါကျတော့အဲကျွန်တော်တို့ဘလူအနေနဲ့ကျူတင်ပြီးတော့သိနိုင်မလဲသိနိုင်မလဲဆိုတဲ့ဟာပေါ့နောက်တစ်ခုက global warming ကဘာချစ်ပူနွေးလာမှုကျွန်တော်ချင်းပြည်နယ်နဲ့ဆာလေကျွန်တော်တို့အဲဒီတောင်ပေါ်မှာပဲနေတဲ့ခါကျတော့ကျွန်တော်တခါတော့ပြောပို့ပါတယ်ကျွန်တော်တို့ဘက်မှာဒီ global warming ဖြစ်လာတယ်ဆိုတာကျွန်တော်တို့ကအဲ့ဒါနဲ့ကျွန်တော်တို့ဘာပတ်သက်လို့လဲပေါ့ကျွန်တော်တို့ကကျတော့အရင်အေးတယ်300ကြီးစလုံးကိုကျွန်တော်တို့နွေးထဲခြုံနေရတဲ့ခါကျတော့ global warming ဖြစ်ကျွန်တော်တို့ကပူပြီးတော့ကောင်းလာမလားလို့ထွက်ပြောတာရှိတဲ့ခါကျတော့ကျွန်တော်တို့အဲ့လိုမျိုးဖြစ်တဲ့ခါကျတော့ကျွန်တော်တို့အနေနဲ့ global warming နဲ့ကျွန်တော်တို့ချင်းပြည်နယ်တောင်ပေါ်မှာနေတဲ့သူတွေဘာပတ်သက်မှုရှိလဲဆိုတော့မြေပြူတာကိုကျွန်တော်တို့ဘယ်လိုချူတင်ကာရကိုရအောင်လဲဆိုတော့မြေချင်ပါတယ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်တယောက်ကြံနေပြောပါတယ်ပြည်ရင်ဂေဟာစနစ်တွေကြောင့်တဘာဝပတ်ဝန်းကျင်ကိုကျမတို့မြန်မာနိုင်ငံကနေ့စဉ်ခံစားရတယ်ပြောရင်ဆိုတော့အဲ့ဂေဟာစနစ်ပြောင်းလဲမှုဆိုတာပေါ့နော်မြန်မာနိုင်ငံတိုးတက်ဖို့လုပ်ရင်းနဲ့ဘလို့အပိုင်းတွေမှာကျမတို့ကဒီတဘာဝပတ်ဝန်းကျင်ကိုထိမ့်သိမ့်ဖို့လိုအပ်မှုရှိတာလေပေါ့နော်အဲ့ဒါဘလိုမျိုးတွေလိုအပ်ခဲ့ရလဲပေါ့အဲ့ဒါတခုသိချင်တယ်ပြီးလို့ရှိရင်ကျမတို့ကလေဒီလူငယ်လေးတွေလည်းပဲမြန်မာနိုင်ငံတဘာဝပတ်ဝန်းကျင်ထိမ့်သိမ့်ဖို့အတွက်ပေါ့နော်ပြီးလို့ရှိရင်ဒီဘေးရန်တွေရော့ပါအောင်တဲ့လှုပ်ဖို့အတွက်မှာကျမတို့အများကြီးပါဝင်လို့ရတယ်ဆိုတော့လေ government ဘိုင်းတွေရောတခြားအဖွဲ့အစည်းတွေရောပလန် AB တွေဘလိုမျိုးရှိလဲပေါ့နော်နောက်တစ်ခုကကြတော့ government အနေနဲ့လည်းနိုင်ငံတကာနဲ့ပေါ့နော်ရင်းနှီးမြှုပ်နှံမှုလုပ်တဲ့အချိန်မှာဘလိုမျိုး law တွေနဲ့ရောသူတို့ကိုအတိအကျထိမ့်ချုပ်ပါလဲပေါ့နော်ဟုတ်အဲ့ဒါဟုတ်ကျွန်တော်နေရာဆိုရခိုင်ဒေသဝန်နေရာပေါ့အဲရခိုင်ဒေသမှာဆိုကျွန်တော်တို့ပါတယ်ဒီကျွန်တော်မွေးပြီးတော့မွေးကလေးကစပြီးဒီချင်းကြီးပေါ့နေ့စဉ်ပုံမှန်ရေးခဏခဏကြည့်ကြည့်တာဆိုဆယ်သုံးနှစ်တခုလောက်ရှိနေပြီဒါဆိုတော့တိတ်ပြီးလှုပ်ပေးရပါ냐မရှိရအောင်ဒီတိုင်းပဲဆက်သွားနေရတာပဲကျေးဇူးတင်ပါတယ်အဲ့တော့စစောပြောသွားတဲ့ထဲမှာလေဆရာကျွန်တော်တို့မြေပြိုတဲ့ကိစ္စမျိုးတွေကြိုတင်ပြီးတော့မှခံမှန်းလို့မရဘူးလားကျွန်တော်တို့စစောကကျွန်တော်တင်တဲ့တဘာဝဘေးအန်တွေ mapping ခေါ်တာလားမသိဘူးเนาะဆရာတို့ဘာသာရဲ့အရာဆိုလို့ရှိရင်အဲ့ဒါမျိုးရှိရင်ရောမရနိုင်ဘူးလားဆက်စပ်ပြောပေါ့ကျွန်တော်တို့နည်းနည်းဖြည့်ပြလိုက်ကောင်းဘေးအန်တွေရှော့ချရေးနိုင်ငံတော်စီးရင်စီမံချက်မှာအဲ့ဒီစောကပြောတဲ့တောင်နေမြေပြိုရင်ရောဘယ်နာမှာဘာမှမပြုံလဲဆိုတာဆွဲထားတဲ့မြေပုံရှိပါတယ်ဒါပေမဲ့ကျွန်တော်တို့ကပညာပိုင်းဆိုင်ရာအနေနဲ့ဒါပထဝီရဆရာကြီးဆိုသိပါတယ်သူကနိုင်ငံတော်အဆင့် level လောက်ကိုမှန်ပြီးဆွဲတာဖြစ်တဲ့အတွက် data light ဖြစ်ပေါ်ကြတာကိုယ်လည်းမှုအများကြီးရှိတယ်ဒါကြောင့်ကျွန်တော်အဲ့ဒါကိုပေါင်းကူဖို့အတွက်ခံအဆင့်ပြန်ဆွဲမဲ့ဒီလိုမြေပုံလိုပါတယ်ဒါမှပိုတိကျတဲ့နေရာကိုရောက်မယ်လို့ကျွန်တော်ပြောပါတယ်အဲ့တော့အမှန်ကတော့အကြမ်းမြင့်တော့ဒီလိုကိစ္စရက်တွေလည်းအဓိကပါပြီတော်တော်ဆောင်းအောင်လို့ကျောင်းသားလေးတယောက်ပြောသွားတဲ့အချိန်မှာကျွန်တော်တို့ channel တွေ global warming ညောင်းပိုကောင်းမလားဆိုမေးတဲ့ဟာကျွန်တော်ဖြေချင်တာကတော့နံပါတ်1အချက်ကတော့
ချင်းပြည်နယ်မှာကျွန်တော်တို့ကြွက်တွေအများကြီးပွားပြီးတော့เนาะသူတို့ data တွေကဒီ biology ပေါ့ biodiversity လို့ခေါ်တဲ့ဇီဝမျိုးကွဲတွေပြောင်းလဲတာချင်းပြည်နယ်မှာစိုးစိုးဝါဖြစ်ပါတယ်အဲ့အတွက်ကိုသူက food security လို့ခေါ်တဲ့စားနပ်ရိက္ခာတွေအများကြီးကြုံပါတယ်နောက်ဆုံးကတောင်ပြိုလာတဲ့ကိုတိုင်ကိုကကိုကလည်းဒီမိုးသဲတာတွေများလာတာဖြစ်တဲ့အတွက်ရာသီဥတုပြောင်းလဲခြင်းဟာချင်းပြည်နယ်တော်တော်ကောင်းစရာအကြောင်းမရှိဘူးလို့ကျွန်တော်ဒါလေးကိုကျွန်တော်ထည့်သွင်းပြောပြချင်ပါတယ်အဲ့တော့ဆောစောမေကွန်းဒီထဲမှာလေဆရာမကြည့်ရမယ့်မေကွန်းအပိုင်းတချို့ရှိမယ်ထင်ပါတယ်ပြဿနာတွေကြုံနေရတာတွေရှိတယ်ဒီဟာကိုအလွယ်ဆုံးပေါ့ဒါမှမဟုတ်အရေးတကြီးဘေးခလုတ်ကိုနှိမ့်လိုက်လို့ရှိရင်တော့ဒါတွေတော့ညော့သွားမယ်စသဖြင့်ပေါ့ဥပမာတက်တော်ပြုံးပြီးမှုလို့ကိစ္စမျိုးတွေကိုချက်ချင်းဥပဒေအတိုင်းလုပ်လိုက်လို့ရှိရင်ရနိုင်မလားပေါ့ကျမအနေနဲ့တော့အခုတဘာဘေးအနေနဲ့ပတ်သက်တဲ့စီမံခန့်ခွဲတဲ့အပိုင်းဆိုရင်တော့ကျမပြောပြလို့တော့အဆင်ပြေပါတယ်ကျမအမြင်ပေါ့ယူဆပေါ့တက်တော်ပြုံးနေမှုကကျွန်တော်တို့နိုင်ငံရဲ့ရာသီဥတုပြောင်းလဲမှုတဘာဝဘေးအန္တရာယ်မှာဘလောက်အခက်အခဲနှာမှာရှိလဲတက်တော်ပြုံးနေမှုကဆပြီးတော့ရာသီဥတုပြောင်းလဲမှုတွေဖြစ်တယ်ရာသီဥတုပြောင်းလဲမှုကြောင့်တဘာဘေးအန္တရာယ်ဖြစ်တယ်ဆိုတဲ့အခါကျတော့ဒီတက်တော်ပြုံးနေမှုကတော့တဘာဘေးအန္တရာယ်အတွက်ဟိုအဓိကအထဲမှာတစ်ခုပေါ့နော်ခုနကကြောင်းသားလေးတွေဆွေးနွေးလို့စီကဲပေါ့နော်ဥပမာအမှိုက်ပြစ်တယ်အဲ့ဒီဟာဟာဒီလဲပါတာပေါ့ဟုတ်ပါဒါဆိုကျွန်တော်တို့ဆရာမကိုလည်းညီကုန်းချုပ်လို့ရပါတယ်ဆရာမကျွန်တော်တို့အခုမေကွန်းမေးရတဲ့အချိန်မှာဆရာမဖြေရမယ့်မေကွန်းကြီးဆရာမဆွေးထက်ဖြေနေတာရှိလို့ရှိရင်ညီကုန်းချုပ်ပြီဟုတ်ကဲ့အရင်ဆုံးဒီချက်ကလေးကစဖြေခြင်းတစ်တော့ပြုံးတည်မှုပေါ့ဟုတ်ကဲ့ဆိုတော့ကျမတို့မြန်မာနိုင်ငံဒီပွင့်လင်းမြင်သာမှုနဲ့တာဝန်ယူမှုတာဝန်ခံမှုရပ်ဖက်မဟာမိတ်များဆိုတဲ့Facebook page လေးရှိပါတယ်အဲ့ဒီမှာသွားကြည့်ရင်ရတယ်ကျမတို့ MEITRI လို့ခေါ်တဲ့ဒီမြန်မာနိုင်ငံပြည်စာတဆိုင်ရာအစီရင်ခံစာကိုမြန်မာနိုင်ငံက EITRI အဖွဲ့ဝင်နိုင်ငံဖြစ်တဲ့ကြောင့်ဒီအစီရင်ခံစာထုတ်ထားပါတယ်၃ဆောင်ရှိပြီပေါ့နော်ဆိုတော့ပထမဆုံးတစ်ဆောင်မှာတော့တိတ်မပြည့်စုံဘူးဒုတိယနဲ့တတိယအစီရင်ခံစာတွေကတော်တော်ပြည့်စုံပါတယ်အဲ့ဒီအစီရင်ခံစာအရာဘာတွေ့ရလဲဆိုတော့မြန်မာနိုင်ငံရဲ့စီးပွားရေးရဝင်ငွေပေါ့เนาะတစ်တော်ရယ်တယံစာတရယ်ကိုထုတ်ပြီးတော့ရောင်းချလိုက်တဲ့ပတ်စံကတနိုင်ငံလုံးဝင်ငွေရဲ့60ရာခိုင်နှုန်းရှိတယ်ဆိုတော့တစ်ခုနှုန်းဘယ်လောက်များလဲဆိုတာကိုပြတာတရယ်ဝင်တစ်ခုထားတာเนาะခိုးခုတာမပါဘူးဆိုတော့စုစုပေါင်းဝင်ငွေရဲ့60ရာခိုင်နှုန်းကတစ်တော်နဲ့တယံစာတကရရတယ်ဆိုကြတဲ့ဟာကျမတို့ဘယ်နာမအပေါက်ဖာရမလဲလို့မြင်လို့ရပါပြီနိုင်ငံတော်ရဲ့စီးပွားရေးစနစ်ဝင်ငွေရှာတဲ့စနစ်ကိုစတင်ရပါတော့မယ်ဒေတာတိုင်းဒေတာတိုင်းမှာစီးပွားရေးစက်မှုစုံကြီးတွေလာပြီးဆိုရင်ကျမတို့ကိုစပြီးအလန်းပေးရမှာငါတို့တစ်တော့ဘယ်လောက်ပါတော့မလဲငါတို့မြေတွေရေတွေရဲ့ ecological system ဘယ်လောက်ပါတော့မလဲဆိုတာလူငယ်တွေစပြီးတော့ဟိုတတိပြုပြီးတော့ဟိုလေ့လာရမယ်ပြင်ဆင်ရမယ်ဟာဖြစ်ပါတယ်ဒုတိယတစ်ချက်ကတော့လူငယ်တွေခုနကခန်းကောင်ကညီမလေးလည်းမေးသွားတယ်ပေါ့နော်ဘာလုပ်ရမလဲလို့မေးတဲ့အခါမှာလူငယ်တွေပို့ပြီးမျက်စိဖွင့်ဖို့လိုပါတယ်နံပါတ်1ကခုနကဟိုတည်ရီဆိုးစ်ပို့တည်အင်ဖော်မေးရှင်းတွေကိုဘယ်လောက်များများရနိုင်သမျှရအောင်ယူမလဲဆိုတော့တည်လေ့လာမှုအပိုင်းပေါ့နော်ဆိုတော့အင်တာနက်သုံးနေ Facebook သုံးနေဆိုတာကိုတည်လေ့လာမှုအပိုင်းရှုထောင့်နေပို့ပြီးလုပ်နိုင်ပါတယ်ပြီးအဲ့ဒီတည်ကိုလူငယ်တွေခြားထဲမှာ interpersonal ဟို communication ပုံစံနဲ့ထိထိရောက်ရောက်ကျမတို့ပြန်ဖြန့်ပေးလို့ရပါတယ်။နံပါတ်3ကတော့ခုနက Facebook page တွေမှာကျမတို့ဒီခုနက MEITI report ဆိုရင်စာမျက်နှာ300လောက် report တွေဖြစ်တယ်။ဒါပေမဲ့ဖတ်ဖို့တအားခက်တယ်ဆိုရင်တော့ကျမတို့အရေးကြီးတဲ့ chapter တွေအပိုင်းတွေဆိုရင်ဗမာလိုဘာသာပြန်ပြီးတော့တင်ထားပေးထားတာတွေရှိပါတယ်။နောက်ဆုံးချက်ကတော့ဟိုကျမတို့ဌာနဆိုင်ရာတွေကိုကျမအကြံပေးချင်ပါတယ်။အဲ့ဒါကတော့ accountability လို့ခေါ်တဲ့တာဝန်ယူမှုတာဝန်ခံမှုပါ။ကျမတို့ခုနကပြောတဲ့ဒီသဘာဝဘေးအန္တရာယ်ကာကွယ်ရေးအတွက် billion နဲ့တန်းရှိတယ်ဗညာပေါ့เนาะဆိုအဲ့ဒီဘာတွေကိုကျမတို့ပြည်သူတွေကိုသိအောင်ပေါ့เนาะဒီ budget ကတော့ဘယ်လောက်ရှိရဒီနှစ်အတွက်ငါတို့ plan ကတော့ဘာ plan တွေရှိတယ်ကာကွယ်ရေးအတွက် plan ကဘယ်လောက်ရေးပေါ်ကယ်ဆယ်ရေးအတွက် plan ကဘယ်လောက်ဘယ် data ဆိုင်ရာအလိုက်ပေါ့เนาะပြည်내တိုင်းအလိုက်လိုက်အမှဘာတွေသုံးဖို့ရှိတယ်ဆိုတာကိုပွင့်လင်းမြင်သာစွာခြားပြမယ်ဆိုလို့ရှိရင်လည်းပြည်သူလူဒီရက်ဖက်ဖွဲ့စည်းတွေပူးပေါင်းပါဝင်မှုမှာပို့ပြီးထိထိရောက်ရောက်ပါလို့ရတယ်အကြံပြုချင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာအဲ့တော့ကျွန်တော်တို့နောက်ထပ်ဆွေးနွေးကြရတဲ့အများကြီးရှိအောင်ပါအဲ့တော့ကျွန်တော်တို့ဒီဗီဒီဘိတ်ကဒီနေ့ခေါင်းစဉ်နဲ့ပတ်သက်တဲ့ရာသီဥတုပြောင်းလဲမှုနဲ့လိုင်လျောညီတွေဖြစ်စေမဲ့ဘဝနေထိုင်နီလန်းတွေကိုသိပါသလားလို့မေးပါတယ်။သိတယ်လို့ဖြေတဲ့လူ31ရာခိုင်နှုန်းရှိပါတယ်။မသိပါလို့ဖြေတဲ့လူက69ရာခိုင်နှုန်းဖြစ်ပါတယ်။မဲပေးသူက1000ရှိပါတယ်။အဲ့တော့ကျွန်တော်တို့နောက်ဆုံးကတ်တွန်းဆရာလှည့်ဖြစ်ပါတယ်။ကတ်တွန်းဆရာဒီနေ့ဆွေးနွေးပွဲကိုဘယ်လိုများပုံဖော်ထားလိုက်ကြအောင်ရေပြေးဒုက္ခရောက်နေတဲ့လူတွေပေါ့နော်တို့တွေရဲ့အွှေအပြောင်းရွှေလေးပေါ့ရေလွတ်ရအောင်တွားနေတဲ့အကြောင်းလေးကိုရေးထားပါလေအခုတမရာကြီးကလည်းကျွန်တော်တို့ဒီနေ့တွားရဆိုတော့တမရာကြီးဒတိလက်ရလို့ရေးထားပါလေဒဘိတ်ကယ်ဒမီဆိုတဲ့အစီအစဉ်ဟာ DBB ဒဘိတ်ရဲ့အထူးအစီအစဉ်တစ်ခုဖြစ်ပါတယ်ကျွန်တော်တို့တက္ကသိုလ်တွေမှာပညာရေးဆိုင်ရာဆွေးနွေးပွဲတွေကိုဆက်တိုက်ကျွန်တော်တို့ဒီဇင်ဘာအထိကျွန်တော်တို့လုပ်သွားမယ့်အစီအစဉ်တွေရှိပါတယ်ကျွန်တော်တို့စောင့်မျှော်ကြည့်ရှုကြပါအခုကျွန်တော်တို့တက်ရောက်လာကြတဲ့ပြည်သက်တွေရော
အခုဆွေးနွေးပေးကြတဲ့ဆရာမဒေါ်ဖြူလဲလဲထွန်းဦးဝင်းမျိုးသူဆရာဦးကျော်ညိပြီးတော့မှဒေါ်သိန်းညဦးတို့အားလုံးကျေးဇူးတင်ပါတယ်ကျွန်တော်တို့နောက်တစ်ပတ်ဒီဘိတ်ကရီကြရင်ပြန်တွေ့ပါမယ်ကျွန်တော်နေသူညိမှာ